သခင်ယေရှုတမန်တော်၁၂ပါးကိုရွေးချယ်ခြင်းဆိုတဲ့အပိုင်းသွားမယ်။အဲ့တော့အဲ့ဒါပဲနားမှာလဲဆိုအဲ့ဂင်နီဒရက်အိုင်နားမှာပဲရှိတယ်တောင်ပေါ်မှာတောင်တရောင်ပေါ့နော်တောင်တရောင်တောင်တရောင်မှာပေါ့တောင်ပေါ်မှာလို့တော့ပြောလို့ဟိုကျွန်တော်အဲ့တော့ပြီးရင်ပြောပြရှင်မာဟုအခန်းကြီး၃အခန်းငယ်၃၃ကနေ၁၉မှာပါတယ်။ရှင်လုကာဆိုအခန်းကြီး၆အခန်းငယ်၁၂ကနေ၁၆မှာပါတယ်။ဒီမှာကျွန်တော်အများကြီးပြောစရာရှိတယ်ဒီနေ့ပါလေအရင်ရေးကြည့်တယ်အများကြီးဒီအောင်အကျယ်တဝင်ပြောသွားမယ်ဒါပြောပြီးရင်ပဲအဲကျွန်တော်တို့တော်တော်လေးပြီးမြောက်သွားပြီဒီနေ့အနေနဲ့ကလေဒီဟာပြီးရင်လည်းနောက်တစ်ပိုင်းရောက်သွားပြီကျွန်တော်တို့အပိုင်းညီနဲ့တင်တာလေနောက်တစ်ပိုင်းရောက်သွားပြီဆိုတဲ့နေရာမှာတောင်ပေါ်ဒေသနာအပိုင်းရောက်သွားပြီဒီအပိုင်းတို့လေးပြီးရင်တောင်ပေါ်ဒေသနာအပိုင်းမှာအများကြီးပဲဆက်တင်ရမှာဆိုတော့ဒီအပိုင်းဟောဒီအပိုင်းကိုကျွန်တော်အရင်သွားမယ်ရှင်မာကုခန်းကြီး၃ခန်းငယ်၃ကနေ၁၉ထိုအခါကိုရောသည်တောင်ပေါ်သို့တက်၍အလိုတော်ရှိသောသူတို့ကိုခေါ်တော်မူလျင်အထံတော်သို့လာကြ၏ကိုရောနှင့်အတူရှိနေစေခြင်းက၎င်းဟုတ်လားခရစ်တော်ခေါ်ရတဲ့ရွယ်ချက်မှာသူနဲ့အတူရှိဖို့တရားဟောသောအခွင့်အနာယောဂတို့ကိုငြိမ်းစေပြီးနတ်ဆိုးတို့ကိုနှင်ထုတ်နိုင်သောအခွင့်နှင့်စေလွတ်ခြင်းက၎င်းအဲ့တော့ပြောရမယ်ဆိုခရစ်တော်ကတကူပေးမယ်ပေါ့နော် healing deliverance အဲ့ဒါပေးပြီးတော့မှ commission လုပ်မယ်ဆီလွတ်မယ်တကြိမ်နှစ်ပါးသောသူသည်ဟုသော12ပါးပေါ့ပေသူအမည်တစ်ကိုပေးတော်မူသောရှိမုံအဲ့တော့နာမည်ဟောင်းအားရှိမုံနာမည်တစ်က Petros Petros ဆိုတော့ Petrus အဲ့တော့ Petrus ဆိုတာဒါကျွန်တော်တို့ကလေဘယ်လိုခေါ်မလဲဒီဓမ္မသစ်ကာလမှာရောမ Empire ခေတ်မှာသူတို့ရဲ့ international language ကအဲ့တုန်းကပေါ့နော်ကျေပြန်တဲ့ language က greek language ဖြစ်တာဟုတ်အဲ့တော့ပြောရမယ်ဆိုဓမ္မသစ်ကျမ်းရေးတဲ့သူက greek ဘာသာစကားနဲ့ရေးတယ်။ရှင်ပေါ်လူဆိုတာ greek လို့ရေးတယ်။ greek ဘာသာစကားနဲ့ရေးတယ်။ဒါပေမဲ့ဒီဂျူးလူမျိုးတွေကရင်းတာသူက greek လို့ရေးရတာ။ဒါပေမဲ့သူတို့ကစကားပြောလို့ရှိရင်ဘာနဲ့ပြောရလဲ။မှတ်မိကြလားဘာနဲ့ပြောရလဲ။ aramaic နဲ့ပြောရတယ်။နော် aramaic နဲ့ပြောရတယ်။နော် aramaic လို့ဆိုရင် kepha လို့ခေါ်တယ်။ kepha kepha ဆိုတာပေသူရဲ့နာမည်အမလို့ကေဖလို့တွေ့ရတယ်ကေမြန်မာလိုကကေဖပေါ့ဖဟုတ်တော့ပေါ့နော်ဟိုအင်္ဂလိပ်ဆိုတာ FA ပေါ့ကေဖဆိုတော့ကေဖဆိုတာကကြောက်ကိုပြောတာအဲ့တော့ခရစ်တော်ကပြောရမယ်ဆိုပေဟိုဒီရှိမုံကိုရှိမုံကိုဘယ်လိုခေါ်လိုက်လဲဆိုတော့ကေဖလို့ခေါ်လိုက်တာဒါပေမဲ့အဲ့ကေဖလို့ခေါ်တဲ့ဟာကိုဟိုကျမ်းစာမှာမှတ်တမ်းတင်မယ်ဆိုရင် Greek လို့ကြတော့ကြောက်ကို Petros လို့ခေါ်တယ်အဲ့တော့ Petros ဆိုပြီးမှတ်တမ်းတင်ရတယ် Petros ဆိုတော့ဒါ Anglicized Englishစကားနီးစရာယူလိုက်တော့အဖြေထားဖြစ်သွားတာ Petros ကပြီးတာဆရာယူကြတာမြန်မာဝန်ပြုလိုက်တော့ Petros ကပီတရုမြန်မာဝန်ပြုလိုက်တာအင်္ဂလိပ်ကျမ်းစာကိုကြတော့အဲ့ဒါအင်္ဂလိပ်မှုပြုလိုက်တာပေါ့နော်အဲ့တော့ Peter ဆိုဖြစ်သွားတာအဲ့တော့ Petros ကနေအဲ့တော့ပီတရုပေါ့နော်အဲ့တော့ပီတရုဆိုတော့ဒါပီတရုရှိတယ်အဲ့တမန်တော်12ပါးဆိုသိရမယ်နောက်ပြီးရင်မိုးဂျိုသားဟုဆိုလို့တော့သူတို့ညီကိုနှစ်ယောက်ကစိတ်ကတအားမြန်တယ်အဲ့ဒါမလို့စိတ်ကနူးညံ့တဲ့သူတွေတော့မဟုတ်ဘူးဒါတယောက်နဲ့တယောက်တော့လူကမတူဘူးအဲ့ဒါလေလူကအမည်မျိုးရှိတယ်မိုးဂျိုးသားလို့မိုးဂျိုးရဲ့သားတွေလို့ခေါ်တာ Sons of Thunder နော်ဆိုလိုတော့တဲ့ Bonnie Raggett အမည်သစ်ကိုပြီးတော်မူသော Zebedee ရဲ့သားနှစ်ယောက် Zebedee ဆိုတဲ့လူတယောက်မှာသားနှစ်ယောက်ရှိတယ်တန်ခါတယ်သူကလေပေသူတို့နဲ့အတူတူလှုပ်တာတမျိုးတည်းနေတဲ့သူတွေပေါ့နော်အဲ့သူသူတို့နှစ်ယောက်ကပြောဆိုရာကုန်နဲ့ယောဟန်အဲ့မို့သူသုံးယောက်ကယင်းနေတာပေသူရဲ့ရာကုန်ရဲ့ယောဟန်အဲ့ငဂူတွေကယင်းနေတယ်ခရစ်တော်မခေါ်ခင်လေကနော်အဲ့တော့ရာကုန်နဲ့ယောဟန်အဲ့တော့ရာကုန်ဆိုတဲ့နာမည်ကဓမ္မဟောင်းမှာလည်းရာကုန်ဆိုတာရှိခဲ့တယ်ဓမ္မသစ်မှာလည်းရာကုန်ဆိုတာရှိတယ်အဲ့တော့ပြောမယ်ဆိုဓမ္မဟောင်းမှာဂျေကော့ဘ်လို့ရေးတယ်ဓမ္မသစ်ကျမှာဘာလို့ King James Version မှာဂျေကော့ဘ်လို့မရေးဘဲနဲ့ James ဆိုပြောင်းပြီးရေးတာလဲဆိုတော့ King James ကိုအဖားကျင်အဲ့တော့ Bible Translator အဲ့ခက်ကအမှုနောက်ပိုင်းတချို့ Bible Translation တွေက Jacob လို့ပဲရေးတယ်။ဟော James ဆိုတာကပြောမှဆိုအင်္ဂလိပ်နာမည်ကြီးလေ။ Jew နာမည်မှာမဟုတ်တာ။အထူးသဖြင့် Jew တွေကဟိုပြောရမယ်ဆိုဒါအမှန်တိုင်းဖတ်မယ်ဆိုဒါ Jew လူမျိုးသမိုင်းပဲလေ။ Jew တွေကအဲ့ဒါကိုပြောင်းလိုက်တောင်မကြိုက်ကြအောင်။ Jacob ပဲဖြစ်ရမှာပေါ့ငါတို့နာမည်ယာကုတ်နော်ယာကုတ်ပေါ့မြန်မာလိုကယာကုတ်ပေါ့။အဲ့တော့ထားပါတော့အဲ့တော့ဘယ်လိုပဲရေးရေးပေါ့နော်ဒီမှာယာကုတ်နဲ့ယောဟန်
John เนาะ John ဟာငါဒီမှာဆရာမမာစီရဲ့ဒါဆရာနိုင်ဦးက John ဂျာကုပ်နဲ့ Johann now being Andre Andre Andrew ပေါ့နော် Philip ဆိုတော့ Philip now being Bartholomew အဲ့တော့ Bartholomew ဆိုတာရှိတယ် Bartholomew ကနတ်နီလာလေမမမီလာတင်မောတဖမ်းမင်းအောက်မှာထိုင်နေတာကိုမြင်နေဆိုတော့လှည့်စားခြင်းအပြစ်နဲ့ကင်းလွတ်တယ်ဆိုတော့နတ်နီလာလေနတ်နီလာနဲ့ Bartholomew နဲ့တယောက်တည်းလို့ကျမ်းစာပညာရှင်အများစုကပြောကြတယ်အဲ့တော့နတ်နီလာဆိုတော့ Bartholomew ဆိုတော့ Bartholomew ပြီးလို့ရှိရင်ဘာလို့လဲဆိုလို့ရှိရင်မတ်သေးတဲ့နော်မတ်သေးအဲ့တော့အခွန်ငယ်မတ်သေးပေါ့နော်နောက်ပြီးလို့ရှိရင်သောမတ်အသောမတ်ကိုပြောတာဆီမတ်ဂလိုရီယာရဲ့သားသောမတ်နောက်ပြီးလို့ရှိရင်အလဖဲရဲ့သားယာကုပ်ဘာလို့အဖေနာမည်ထည့်ရဆိုယာကုပ်ကနှစ်ယောက်ရှိတာအိုးဇေဗေဒဲရဲ့သားယာကုပ်နဲ့ဒါအလဖဲရဲ့သားယာကုပ်အဲ့တော့နောက်ပြီးလို့ရှိရင်တတ်တဲ့တဲ့နော်တတ်တဲ့ကယူဒာနဲ့တယောက်သေးပေါ့နော်နောက်ကျွန်တော်တေချာပြောပြမယ်နော်ကာနနိတ်လူရှိမုံနော်အဲ့တော့ရှိမုံကနှစ်ယောက်လေပေတရုလူနာမည်တေရရရှိမုံ ਨੇ နောက်ပြီးရင်ကာနနိတ်လူနောက်ပြီးရင်ပြီးရင်ကျွန်တော်တေချာပြောပြမယ်နော်အဲ့ဒါသူတို့တယောက်ချင်းစီအကြောင်းကိုရောကိုအနှံ့တော့ယူဒာရှကာရော့အဲ့တော့နောက်ထပ်ယူဒာတယောက်ရှိသေးတယ်အဲ့ဒါတတ်တယ်ပဲเนาะအဲ့တော့တတ်တယ်ထားဒီတယောက်ရှင်လူကာမှာပြန်ကြည့်လိုက်ရင်ရှင်သွားလိမ့်မယ်ဆိုတော့ခဏလေးပြောပြမယ်ယူဒာရှကာရော့အဲ့တော့ဒီရှကာရော့ကရှကာရော့ဆိုတာကဘာလဲသူကနာမည်မဟုတ်ဘူးเนาะယူဒာ is carry out ဆိုတော့ဒီရှကာရော့ဆိုတာဘာလဲ is carry out ဆိုတာအဲ့တော့ကျန်စာပညာရှင်တွေလက်ခံမှန်းနေဘယ်သူမှအတိအကျမသိဘူးအဲ့တော့ပြောရမယ်ဆိုဟေဘရုန်မြို့ပေါ့နော်ဟေဘရုန်ဒီယူဒာပြည်ထဲမှာရှိတဲ့ဟေဘရုန်မြို့လေကျွန်တော်တို့အစ္စရေးဆသွားတော့ပထမဆုံးဝင်တဲ့မြို့ပေါ့ဟေဘရုန်မြို့ဒီနေ့အထိအာရဗ်နဲ့ဒီပါလက်စတိုင်းနဲ့အစ္စရေးနဲ့အရန်လူတဲ့မြို့တော့ဒီဟေဘရုန်မြို့ဒီအာဗရာဟံအီဇက်ယာကုပ်နောက်တော့သူတို့ရဲ့ဇနီးတဲ့တွေဖြစ်တဲ့ဆာရာရဲ့ရေဘကရဲ့နောက်ပြီးရင်လေအာရဲ့သူတို့ရဲ့တင်ချိုင်းပေါ့နော်ရှိတဲ့မြို့ဆိုတော့အဲ့မျိုးတကယ်ကိုဘိုးတကယ်ကဘာပေါ်မှာအရန်ကိုအရေးကြီးတယ်ဆိုတော့မြို့ပေါ့နော်အဲ့ဟီဘရုန်မြို့ရဲ့တောင်ဘက်12မိုင်အကွာမှာ Chariot ဆိုတဲ့မြို့ရှိတယ်အဲ့တော့ Chariot ဆိုတဲ့မြို့လေးပေါ့နော်တောမြို့လေးရှိတယ်အဲ့မလို့ is Chariot သူကရှကာရော့ကိုအဲ့တော့အဲ့ဒီမြို့သားလို့ပြောတာလားအကျဉ်းသားပညာရှင်တချို့ကထင်တာပေါ့နော်တချို့ကလည်းအဲ့လိုမထင်ဘူးသူကယူဒာ Chariot လို့ရေးတာမဟုတ်လားယူဒာ is Chariot လို့ရေးရတာဟုတ်ရှကာရော့လို့ရေးရတာအဲ့တော့ဒီ is carryo ဆိုတာ aramis စကားနဲ့ aramis စကားသူတို့ပြောတဲ့စကားနဲ့ဘာအတိတ် hebrew လို့ပဲကြည့်ကြည့် hebrew နဲ့ aramic ကတအားနီးတယ်အဲ့တော့ကြည့်လိုက်ရင်ဘာလို့အတိတ်ပဲရလဲဆိုတော့ thought cloud အဲ့တော့ thought gain နဲ့သူပေါ့နော် thought သမားပေါ့ thought ကိုကျွမ်းတဲ့သူလို့အတိတ်ပဲရတယ်နောက်တော့ judas carryo က crypto စီမှာသူက banner ထိန်းလောက်ရတာလေဒီအဖွဲထဲမှာ crypto ရိုးအဖွဲရဲ့ငွေကိုသိမ်းရတာဟုတ်ပြောချင်တာသူမှတစ်တာပါတယ် thought နဲ့သူက thought gain နဲ့သူဖြစ်တယ်ဆိုတော့အတိတ်ပဲလားပေါ့အော် English လို့ပြောမယ်ဆိုလို့ရှိရင် Judas Carlo ဆိုတဲ့အတိတ်ပဲက Judas the locksmith ပေါ့ဟိုတော့ကင်တဲ့သူတော့ကျွမ်းကျင်တဲ့သူတယောက်အဲ့လိုမျိုးအတိတ်ပဲလားပေါ့เนาะဒါကဘယ်သူမှတော့မသိဘူးဘာလို့ Carlo ဆိုတာနာမည်မဟုတ်ဘူးเนาะအော်အော် Carlo ဆိုတာသူက Judas ဥမာရှီမုံဇေလုတ်ဆိုရင်ဇေလုတ်ကသူ့ရဲ့နာမည်မဟုတ်ဘူးအော် Jew တွေမှာ၄မျိုးရှိရလို့ကျွန်တော်ပြောခဲ့တယ်လေ Pharisee အဖွဲ့ရှိတယ် Zadduceus အဖွဲ့ရှိတယ် Essenes အဖွဲ့ရှိတယ်ဇေလုတ်အဖွဲ့ရှိတယ်အဲ့တော့ရှီမုံဇေလုတ်ဆိုတာစီလုံးအဖွဲ့ရရှိမုံလို့ပြောတာအဲ့တော့အဲ့လိုမျိုးပဲပေါ့နော်ယူဒာရှကာရော့ဆိုတာရှကာရော့ဆိုတာသူ့နာမည်မဟုတ်ဘူးသူ့နာမည်ကယူဒာပဲအဲ့တော့ရှကာရော့ဆိုတာဘာလဲသူ့ရဲ့မြို့ဒီကယ်ရီယိုဆိုတဲ့မြို့သားလို့ပြောချင်တာဒါမှမဟုတ်တော့ကိုင်တဲ့လူလို့ပြောချင်တာဒါဘယ်သူမှတော့အတိအကျတော့မသိဘူးဒါပေမဲ့အဲ့တော့ဒါကိုကျွန်တော်နည်းနည်းလေးပြောပြတာအဲ့တော့ခရစ်တော်ကဒီ၅မြို့ဓမ္မတိကာလမှာအေဖက်41မှာကြည့်မယ်ဆိုအမှုတော်ဆောင်ဆိုရင်ဒီအမှုတော်ဆောင်ဆိုရင်၅မြို့ရှိတယ်ဒီနေ့ခေတ်လူတွေကဘယ်လိုပဲခေါ်ဒီနေ့ခေတ်လူတွေကလေဟိုအဆစ်စတန့်ပါစတာခေါ်လိုက်ဘာခေါ်လိုက်ကြိုက်တယ်လို့ဘယ်လိုပဲခေါ်အမှုတော်ဆောင်ဆိုရင်ဘုရားရှင်သုံးတဲ့ပုံ၅မျိုးရှိတယ်တကယ်ဟိုအဲ့တော့တမန်တော် prophet သာသနာပြုရဆရာ evangelist ဆရာ evangelist အဲ့တော့ဆရာကြီး billy graham တို့ဆို evangelist တွေလေနော် evangelist ဟောတယ်အဲ့တော့နောက်ပြီးလို့ရှိရင် pastor သင်းအုပ်လုပ်တဲ့သူရှိတယ်ပြီးလို့ရှိရင်အဲ့တော့နောက်ဆုံးကကြတော့ teacher ကျမ်းစာသင်တဲ့ဆရာရှိတယ်အမှုတော်ဆောင်၅မျိုးရှိတယ်အဲ့တော့ဒါ apostle တမန်တော်ခရစ်တော်ကဒီ၅မျိုးထဲမှာပထမဆုံးတည်ထောင်ခဲ့တဲ့သာသနာသည် apostolic ministry ဖြစ်တယ်တမန်တော်ဆိုင်ရာအမှုတော်လုပ်ငန်းဖြစ်တယ်
ဆရာမအီမီစင်ဘယ်မက်ဖာဆန်တို့ဆိုတာလေနော်တကယ်ကိုတမန်တော်တွေလှုပ်တဲ့အလုပ်လိုမျိုးသူကလုပ်နိုင်ခဲ့တာနော်ကဘာပေါ်မှာအဲ့လိုလုပ်နိုင်ခဲ့တဲ့သူတွေရှိတယ်နော်ဒါတမန်တော်ဆိုင်ရာဘုရားခွဲခန့်ခြင်းနဲ့ကြီးကြီးမားမားအစရှင်ဘောလူလို့ဆိုတာတမန်တော်တွေအဲ့တော့ဟိုတချို့နေရာမှာတော့ကျွန်တော်ဟိုအော်ဒီထားပါတော့နော်ကျွန်တော်ဆက်ပြောပြချင်တာဒါတမန်တော်ဆိုင်ရာတစ်ကော28:28မှာပါတယ်အေဖက်41မှာပါတယ်အော်ဒီအရာကိုလောက်ခဲ့ကြတယ်ဗောနော်အဲ့တော့ဒီနာမည်ဆိုတာအရေးကြီးလားအရေးကြီးတယ်ဘာလို့ဟေဘဲတွေသူတို့ရဲ့အမြင်မှာနာမည်ဆိုတာလူတယောက်ရဲ့ဖြစ်တည်ခြင်းလူတယောက်ရဲ့ရည်ရွယ်ချက်လူတယောက်ရဲ့လှုပ်ဆောင်မှုကိုပြတယ်အမှုနာမည်မကောင်းအောင်ပြန်ပြောင်းတာပဲအဲ့တော့ဟိုနာခရိယန်တွေကနားလဲဖို့လိုတယ်ကျွန်တော်ဘရလေးဘာလို့ကျွန်တော်တို့ဖခင်ကနာမည်ကိုအရင်အလေးပေးတာအခုပြဿနာကဘာလဲဆိုတော့မယုံကြည်သူတွေတောင်နားလဲတယ်နာမည်တခုကဘလောက်အရေးကြီးလဲဆိုတာတချို့ကခရိယန်ခေါ်တဲ့သူတွေကနာမည်ပေးကျင်တိုင်းပေးလိုက်တာကိုယ့်ရဲ့သားသမီးကိုလေအဲ့လိုလုပ်လို့မရအောင်နာမည်ကအရန်အရေးကြီးလူတယောက်ရဲ့ဖြစ်တည်ချက်အဲ့ဒါဖះရှင်ရဲ့အတန်အောင်ကြားပြီးတော့တကယ်ပေးဖို့လိုအပ်တယ်ဟုတ်ယူရချက်ပေါ့နော်အပေါင်းလက္ခဏာဆန်ဖို့တော့လိုအပ်တယ်အနည်းဆုံးတော့ဒါကျွန်တော်ပြောပြချင်တာအနှုတ်လက္ခဏာဆန်လို့မရအောင်ဘယ်နာမည်ပဲဖြစ်ဖြစ်ကိုယ်ပိုင်နာမည်ပဲဖြစ်ဖြစ်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းနာမည်ပဲဖြစ်ဖြစ်အမှုတော်လုပ်ငန်းရဲ့နာမည်ပဲဖြစ်ဖြစ်ပေါ့နော်နာမည်တိုင်းမှာအရန်အရေးကြီးတယ်ဖះရှင်ကနာမည်ကိုအရန်တန်ဖိုးထားတယ်ဆိုတော့အခုကျွန်တော်ဒီတမန်တော်တွေအကြောင်းနည်းနည်းလေးပြောရမယ်တမန်တော်တွေအကြောင်းပြောပြီးရင်အရေးကြီးတဲ့ဒီ Jewish shootdown ကနေကျွန်တော်နည်းနည်းလေးပြောပြချင်တယ်ဗောနော်အားလုံးအခုလိုစာငတ်ပြီးတော့နားထောင်ပြီးကြကျွန်တော်ကျေးဇူးတင်တယ်ဘာလို့ဆိုညာပိုင်းအချိန်ဖြစ်တယ်နော်အားကုန်တဲ့အချိန်ဟဲ့တကယ်ဒီလိုအချိန်မျိုးမှာနားထောင်ကြတာဗောနော်အဲ့တော့ပေသူအကြောင်းကျွန်တော်နည်းနည်းလေးပြောမယ်နော်ပေသူကဘာလုပ်လဲအရင်တော့ခရစ်တော်မခေါ်ခင်ကငါဖန်တယ်ငါတယ်တငါတယ်ဟုတ်တယ်ငယ်သေးရယ်နော်သူကနဝါလောက်ပဲတက္ကသိုလ်25 26လောက်ပဲရှိသေးတယ်နော်အဲ့ဒါမလို့ကျွန်တော်တချိုးစန်းဒါရိုက်တာကိုသဘောကျတာသူကဒီကျန်းစာနဲ့အညီသူကရိုက်ပြနိုင်တယ်ကျန်းစာနဲ့အညီလေတချို့ရုပ်ရှင်ဒါရိုက်တာတွေကကျန်းစာနောက်ခံမသိဘူးပေဒရုဆိုဟိုးထိတ်ပြန်ပြန်အသက်ကြီးကြီးလေခရစ်တော်ရောသာသနာလူငယ်သာသနာဖြစ်တယ်အဲ့ဒါကျွန်တော်တို့သိဖို့လိုတယ်အော်ပေသူအကြောင်းကျွန်တော်နည်းနည်းလေးပြောမယ်နော်ပေသူကတမန်တော်တွေထဲမှာ12ပါးဝင်တပါးဖြစ်တယ်သူ့နာမည်ကိုရှိမုံအရင်တော့နာမည်ပေါ့နော်နောက်ပြီးရင်အာရမစ်လိုကြတော့ကေဖာလို့ခေါ်တယ်အဲ့ဒါကျွန်တော်ပြောပြီးသွားပြီပေါ့နော်သူကအတငါတယ်ဖြစ်တယ်အဲ့ဒါလည်းကျွန်တော်ပြောပြီးသွားပြီသူကအိမ်အောင်တယ်ဖြစ်တယ်အဲ့ဒါကိုသိရမယ်နော်မာသဲ84နဲ့တကော95မှာပါတယ်နော်ပေသူကလူပြိုကြီးမဟုတ်ဘူးနော်ပေသူကတခါမှအိမ်အောင်တယ်ကျမ်းစာမှာတေချာပါတယ်အဲ့ဒါသိဖို့လိုတယ်နော်ခရစ်တော်ရဲ့အမှုတော်ထဲမှာအိမ်အောင်တယ်တွေလည်းပါတယ်အဲ့ဒီအချိန်မှာအဲ့တော့ပြောမှဆိုပေသူရဲ့ဆက်ကတ်ခြင်းကသူ့အမျိုးသမီးရဲ့ဆက်ကတ်ခြင်းတွေအများကြီးပါတယ်ဇမကူကူရောရှိလားမသိရှိရနော်ဇမကူကူတို့ဆိုဥမာကျွန်တော်ပြောပြမယ်ခရစ်တော်လေဖခင်ရှင်ခေါ်တဲ့သာသနာမှာလေသူကအရှိရနေတချို့ကလှုပ်တယ်ဥဆောင်တယ်လူရှိတယ်တချို့ကတကယ်ပတ်မိုးတဲ့လူရှိတယ်အမှုကျွန်တော်ကတင်ယူရတယ်ဒီမှာလူငယ်တွေလည်းရှိတယ်ဘာမှလည်းကျွန်တော်လူငယ်တွေထပ်ဝင်ကြတော့ခေါင်းငုံနေဘယ်လိုဖြစ်တာလဲကျန်းစာရှာလားဟုတ်မလားကျန်းစာရှာမလားစာရေးနေဆရာဟောစာရေးတာဟုတ်ပြီဟုတ်ပြီပြောပြမယ်နော်စပွဲမရှိလို့တင်လဲအားလုံးကြည့်နေအဲ့တော့ကျွန်တော်ကတော့လေဒီမှာတရားနားထောင်လူငယ်တွေအထူးသဖြင့်တရားနားထောင်စေရဘာဖို့လဲဆိုတော့ခါကြရင်ကျွန်တော်ကြတော့လူတွေဥဆောင်စီနေတာပေါ့နော်အရန်တွန်းပို့တာပေါ့နော်အရင်ဥဆောင်စီခြင်းနဲ့ယူပေါင်းနေရစီခြင်းနဲ့ဖရားလူတော်ပိုင်းချပြီးသိစီခြင်းနဲ့ဒါပေမဲ့လေလူတိုင်းကခေါင်းဆောင်မဟုတ်ဘူးတဖြည်းဖြည်းနဲ့ကျွန်တော်ဖရားသွန်သင်နေရလေတချို့လူကပါလဲဆိုတော့ထောက်မဖို့ဖြစ်တယ်ဖရားခေါ်တာဟောထောက်မတဲ့လူမရှိရောဖြစ်မလားမဖြစ်ဘူးဘုလုံးကအဲ့တော့ထောက်မတဲ့လူတွေအလောက်ကကြတော့လေဟိုဘယ်လိုခေါ်လဲသူတို့ကဘယ်သူကိုထောက်မရမလဲဆိုတော့ဖရားရှင်ပေးဟိုပေးသီးဖို့လိုတယ်ဥပမာကိုကဘယ်သာသနာလုပ်ငန်းမှာဥပမာငူးရစေးဖြတ်တဲ့သာသနာလုပ်ငန်းမှာကိုကတခုခုကိုပါဝင်ပါလားလောကမှာအသက်ရှင်နေချိန်ပါလေဟုတ်ရမလားဘာလို့မိဘမဲ့သာသနာလုပ်ငန်းပါလားကိုကဘယ်တခုမှာအမတချို့နေရာမှာငွေအလှငွေရတော့ဘယ်နေရာမှာမဆိုပါဝင်လို့ရတာမှတ်မှာဒါပေမဲ့တခုပေါ့နော်ကိုကတကယ်ကိုကိုကိုရိုင်းကသုံးဖြတ်ချက်ချပြီးဘာလို့ငါဒီလောကမှာငါရှိနေရတာလဲဆိုရဲရှိရချက်ပေါ့နော်ဥပမာဆိုလို့ရှိရင်ဆရာကြီးဘီလီဂရေဟမ်လို့စီမှာဆိုလို့ရှိရင်တချို့အဆိုတော်ထားပါတော့ဆရာမကက်သရင်းကူမင်းလက်ထက်မှာဆိုတချို့အဆိုတော်အဆိုတော်မှလူမဲဆိုတော်တယောက်ရှိတယ်ကက်ပလီဆိုတော်တယောက်သူကပါလေသူ့တတကိုခေါ်တာဒီကက်သရင်းခူးမင်းရဲ့သာသနာမှာပါဝင်ဖို့အဲ့ဒါသူကက်သရင်းခူးမင်းနဲ့အတူသူကလိုက်ပြီးဆိုတယ်အဲ့တော့ကျွန်တော်ပြောပြချင်တာပါလေဆိုတော့ပန့်ဖို့မဲ့လူရှိတယ်တကယ်ကိုသူကဇောက်ချပြီးကက်သရင်းခူးမင်းသွားတဲ့နေရာတွေသွားတယ်ခီးသွားတယ်သူ့သာသနာနဲ့အတူတူသွားတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလိုက်ပြီးတော့ support လုပ်တဲ့ role တွေရှိတယ်
အဲ့တို့ကိုယ်တိုင်မေးလိုက်မယ်ဆိုရင်တော့ဟာဘာယူပါအောင်လဲဘာလို့မှလဲဘာအတိကျလဲဆိုရင်ဘလို့လုပ်မယ်ဆိုတော့ vision နဲ့ strategy တွေတို့ဆီကတော့မထွက်လာအောင်အဲ့တို့ကဘာကိုတည်ကြလဲဆိုတော့တို့ကဘသူ့ကိုထောက်ဟိုဘလို့ခေါ်မလဲအထောက်အမပြုရမှာပေါ့နော်အဲ့တော့ကျွန်တော်တို့ရောက်တိုင်းမှာအမှ note ထားဖို့လိုတယ်တချို့တွေဒီထဲမှာခေါင်းဟိုယူပါအောင် visionary ခေါ်တာပေါ့ယူပါအောင်ထားတဲ့သူတွေပေါ့ strategy ဆွဲမယ်လုပ်မယ်ဆိုတဲ့သူတွေရှိမယ်တချို့ကတကယ်ထောက်မမယ်ဆိုတဲ့သူတွေရှိတယ်ဆီယမဂူဂူတို့ဆိုထောက်မချင်မှအရန်တော်တာဖြစ်တယ်အစီအမဂလူရီယာတို့လည်းအရန်တော်တယ်ဘယ်တော့မှခုအကျိုးကိုမကြည့်ဘူးလိုအပ်တာအကုန်လုံးဘာမဆိုကူညီမယ်ဆိုတဲ့သူတွေရှိဖြစ်တယ်အဲ့တော့ထောက်မမဲ့အပိုင်းရှိတယ်ပေါ့နော်အဲ့တော့ထောက်မမဲ့သူတွေကလည်းတကယ်ကိုယ်ကသိဖို့လိုတယ်ဘယ်အပိုင်းနဲ့ဘလို့လဲဘာလဲပေါ့နော်အဲ့တော့ဥဆောင်တဲ့လူတွေကလည်းတေချာကို့အကျိုးအတွက်မဟုတ်ဘူးတကယ်သခင်ဖရာရဲ့အကျိုးအတွက်တကယ်ဥဆောင်ဖို့လိုတယ်အဲ့တော့ဒီမှာပေသူရဲ့ဆက်ကတ်ခြင်းကသူ့အမျိုးသမီးရဲ့ဆက်ကတ်ခြင်းအများကြီးပါတယ်။နော်အဲ့ဒါကိုကျွန်တော်ပြောပြချင်တာ။သူ့အမျိုးသမီးရဲ့ဆက်ကတ်ခြင်းအများကြီးပါတယ်။အဲ့မာသဲ84လို့တစ်ကောကုငါတို့မှာဖတ်ရင် तू ကအိမ်တော်တယ်ဆိုတာတွေ့ရတယ်။နောက်ပိုင်းမှာ तू ကလေခီးသွားအတူတူသွားတာနော်အဲ့ဒါတစ်ကောမှာဖတ်ကြည့်ရင်လည်းတွေ့လိမ့်မယ်နော်တစ်ကောကုငါမှာဖတ်ရင်လည်းတွေ့လိမ့်မယ်။အဲ့တော့ဒီတကောကိုကဘာပြဿနာဖြစ်လာလဲဆိုလို့ရှိရင်အခန်းငယ်1ကနေပြောပြမယ်အဲ့ဒါတမန်တော်ရှင်ဘောလူကပြောတဲ့ဟာတမန်တော်12ပါးထဲမှာဒီမတ်တိကိုခန့်လိုက်တယ်တပားရော့သွားတော့ပြန်ခန့်အဲ့ထဲမှာမပါဘူးနော်သူကမပါဘူးသူကနောက်ပိုင်းမှာပြောင်းလဲတာလေအဲ့တော့တချို့လူတွေကဘယ်လိုယုံကြည်တမန်တော်ဆိုရင်ဒီခရစ်တော်ထားရတဲ့12ယောက်ပေါ့တယောက်ကရော့သွားတော့မတ်တိဒါပဲပါမယ်အပြင်ကလူတမန်တော်မရှိတော့ဘူးလို့တချို့ကထင်တယ်ကျမ်းစာမှာလို့မပြောတော့ဒါပေမဲ့ဘုရားရှင်တမန်တော်တွေအများကြီးရွေ့တယ်အဲ့ဒါမလို့တချို့ကရှင်ဘောလူကိုတမန်တော်လို့လက်မခံတဲ့သူရှိတယ်တချို့ကလက်ခံတဲ့သူရှိတယ်အဲ့တော့ရှင်ဘောလူကသူ့ရဲ့တမန်တော်ဖြစ်ခြင်းကိုသူကခုခံချေပါတယ်ကျမ်းစာမှာအဲ့ဒါတွေတွေ့ရတယ်သူတမန်တော်မှန်တဲ့အကြောင်းအဲ့တော့ငါပေါ်လူတည်တဲ့ကျွမဟုတ်လူလွတ်ဖြစ်တည်မဟုတ်တော့အဲ့တော့သူကကျွမဟုတ်ဘူးလူလွတ်ပဲအဲ့ခေတ်ကကျွစနစ်ရှိရလေတော့သူကလူလွတ်ပဲတဲ့တမန်တော်ဖြစ်တည်မဟုတ်တော့တဲ့ငါတို့သခင်ယေရှုခရစ်ကိုမြင်ရပြီမဟုတ်တော့တယ်။ तू ခရစ်တော်ကိုမြင်ခဲ့တယ်လေ။ तू ကိုယ်တိုင်တမန်တော်ပဲခရစ်တော်ကိုယ်တိုင် तू Damascus ဒီ Syria Damascus မြို့တော်ကို तू သွားတဲ့လမ်းမှာ तू ခရစ်တော်ကိုမြင်သွားတာ Damascus မြို့ရောက်ခန့်ဒီမှာ။အဲ့တော့သင်တို့ဒီရဲ့ဘုရားသခင်နိုင်တဲ့ငါလုတော့အလုတ်ဖြစ်ကြသည်မဟုတ်တော့တယ်။ကိုရိန္သုအသင်းတော်ကိုပြောတာ။အဲ့တော့ဒါဘုရားသခင်နိုင်ငါလုတဲ့အလုတ်ပဲပြောချင်တာငါရဲ့အသီးအပွင့်ပဲမင်းတို့က။ငါဒီအခြားသောသူတို့အားတမန်တော်မဖြစ်တော့လေ။သင်တို့အားတမန်တော် तू ကတကဘာလုံးရဲ့တမန်တော်တော့မဟုတ်ဘူး။ तू တကဘာလုံးက तू အစပြုရမဟုတ်ဘူး။ဒါပေမဲ့ဒီကောရိန္သုအသင်းတော်ကိုသူအစပြုတယ်ဖျားရှံသူတမန်တော်လို့သုံးတယ်အဲ့တော့ဒီမှာသူကကောရိန္သုအသင်းသားကိုလှမ်းပြီးတော့စာရေးတာကိုရင်းကိုနော်အဲ့တော့တမန်တော်အမှန်ဖြစ်ကြီးတဲ့အကြောင်းမူကားငါသည်တမန်တော်မှန်သည်ဟုသင်တို့သည်တပည့်တော်ဖြစ်သောအဖြစ်ငါ့ကိုတစိမ့်ခတ်ကြကြီးတဲ့သူကသူတို့တွေကတပည့်တွေပေါ့နော်ကျန်တဲ့လူတွေသင်တို့သည်တပည့်တော်နောက်ပြီးငါ့ကိုစစ်ဆေးမေးမြန်းသောသူတို့ဟာငါအပြစ်ဖြေစရာစကားဟုမူကားသူပြန်ခုခံချေပါရမယ်ဆိုရင်ငါတို့ဒီစားတော့ချင်းအခွင့်မရှိသလိုပြောချင်တာပါလဲဆိုတော့ तू ကတမန်တော်ဖြစ်တော့လူတွေကလေသူ့ကိုထောက်ပံ့ကြတယ်ရှင်ဘောလူနော်ရှင်ဘောလူရဲ့သာသနာအတွက်နောက်ရှင်ဘောလူရဲ့ personal လူအချက်တွေအတွက်အဲ့တော့ဒီထောက်ပံ့တဲ့ဟာကိုတချို့လူတွေကမကြိုက်ကြအောင်အဲ့တော့ဒီမှာ तू ကဘာဖြစ်တယ်လဲဆိုတော့အဲ့တော့ဒီမှာတော့စားတော့ချင်းအခွင့်ဆိုတော့သူ့ရဲ့ personal ရပိုင်ခွင့်ပြောတာနော် personal ရပိုင်ခွင့်မရှိဘူးလားတဲ့ကေဖားနဲ့သခင်ဖျားကြီးညီများမှစာယူတဲ့ကျွင်းတော့တမန်တော်များခဲ့တူတဲ့ကေဖားဆိုတာဒါဘယ်သူပြောတာလဲပေသူတို့ပြောတာအဲ့တော့သခင်ဖရာကြီးညီများဆိုတာသခင်ယေရှုမှာညီတွေရှိတယ်။အဲ့တော့ညီဆိုတာမေရိုမာရီနဲ့ယောသက်ကနေမွေးတဲ့ညီတွေလေ။အဲ့ထဲမှာတယောက်ပါတယ်။ဘာလို့လဲဆိုရှင်ယာကုပ်ဒီယာကုပ်ဟိုဟာဟိုဟို The Book of James ရှင်ယာကုပ်ဩဝါဒစာကိုရေးတဲ့ယာကုပ်အဲ့ဒါဟိုယာကုပ်နဲ့ယောဟန်လည်းမဟုတ်ဘူးကျွန်တော်ပြောတာသိတာ။အဲ့ယာကုပ်ကသခင်ယေရှုရဲ့ညီတော်ယာကုပ်အဲ့ဒီယာကုပ်ကဂျေရုဆလင်အသင်းတော်မှာလည်းဦးဆောင်တယ်။သခင်ယေရှုရဲ့ညီတွေကလည်းကောင်းဆောင်နေဖြစ်တယ်။အဲ့တော့သခင်ယေရှုညီများမှစာယူကျွင်းသောတမန်တော်များကဲ့သို့ငါတို့ဒီဒေတာစာတွေလှည့်လည်တည်တွင်တယ်။ကျန်တဲ့တမန်တော်တွေလည်းသွားတယ်ဒေတာစာတွေလှည့်လည်ခီးသွားဒီနေ့ခေတ်မှာတော့လေးမြန်စီးပြီးသွားကြတာပေါ့နော်။အဲ့တော့အဲ့ခေတ်တုန်းကတော့ကုန်းချောင်းနေတော့ရေချောင်းနေနဲ့သွားကြတယ်။လှည့်လည်တည်တွင်တယ်။နှစ်မဖြစ်တော့မရပါစီခြင်းကအခွင့်မရှိဘူး။ကျန်တဲ့လူတွေကသွားမယ်ဆိုရင်အသင်းတော်ကလေပေသူတို့သွားမယ်ဆိုပေသူတို့ပဲထောက်ပံ့တာမဟုတ်ပေသူတို့မိမဟိုပါသွားဖို့ထောက်ပံ့တယ်။ကျွန်တော်ပြောရတယ်လား။အဲ့တော့ကျန်တဲ့လူတွေကအဲ့လိုမျိုးအခွင့်တွေရလာတာပဲတဲ့။နော်အဲ့ဒါကိုပြောပြတာ။ငါနဲ့ဘာနာဘာသာအလုံးမလုံးပဲနေရတော့အခွင့်မရှိဟုဆို
ဆိုရတယ်လို့တဲ့နော်အဘဲသူဒီဘာနဘာနဲ့သူ့နဲ့ကိုနော်လူတွေကကန့်တတ်ကြလို့ပြောတာကိုယ်စရိတ်ကိုသုံးပြီးစိတ်မှုကိုထမ်းရတယ်နော်ပြောချင်းနော်အဘဲသူဒီဥယျာဉ်ကိုစိုက်ပြီးအသီးကိုမစားဘဲနေရမည်နီးနော်ပြောချင်းတာငါဘာငါလုံးစီးပွားရေးလုပ်ပြီးငါအမှုတော်ဆောင်ရမလားတဲ့အဲ့လိုမျိုးပုံစံပြောတာဆိုတော့နောက်ပြီးလို့ရှိရင်အဘဲသူဒီရဲ့တိုးထိန်လို့ရတိုးနှုတ်ကိုမသုံးဘဲနေရတယ်ပြောချင်းတာဒီအသင်းတော်ကနေသူကရပိုင်ခွင့်ရှိတယ်ဆိုတဲ့အကြောင်းသူခြေပနေတာလောကီဝေါ်ဟာရာအဖြစ်ဒါဤတို့ငါဆိုသလိုတဲ့ပညာတရားသည်လည်းဤတို့ပင်ဆိုသည်မဟုတ်လို့ငါဒါလောကစကားနဲ့ပြောနေတာမဟုတ်ဘူးစံစာကိုပြန်ကြည့်ပညာတရားကိုပြန်ကြည့်ဓမ္မဟောင်းကျောင်းကိုပြန်ကြည့်ပါအဲ့တော့ဘာပြောလဲဆိုတော့မောရှိဤပညာတိကျမ်း၌လာဒီကတဲ့ထောရာမှာเนาะအဲ့တော့စဘာနင်းနေသောနွားဤနှုတ်ကိုမချုပ်တီးရတဲ့เนาะစဘာကိုနင်းနေတဲ့နွားကိုဆိုလူတွေကနှုတ်ကိုချုပ်တီးရတဲ့စားမှဆိုလို့လေအပြင်ကနွားတော့မစားရမစားခိုင်းနဲ့လေလုတ်တဲ့နွားကတော့လေစဘာကိုစားခွင့်ရှိတယ်သူလုတ်တော့တော့သူစားပါစေတဲ့เนาะအဲ့ကျွန်တော်တို့တမကျမ်းစာလေအယံကိုဖျားရှင်ရဲ့ပြည့်ညက်တော်တွေကလေအယံကိုဂိယုနာကျွဲဝါတာကျမ်းစာမှာကြည့်မယ်ဆိုလေအဲ့တော့ကိုအများကြီးကိုအမျက်ကြံကိုလောက်ခိုင်းတာတွေမလောက်ခိုင်းအောင်တချို့ကိစ္စမှာဖေကအဲ့ဒါမှကောင်းကြီးပြီးမှာလေအဲ့မို့ဒီနေ့မှာဂျူးတွေဆိုအရန်ကောင်းကောင်းစားကြတယ်ခွာပေါ်ပါလေအဲ့တော့ဗာလဲဆိုရင်အဘဲသူဒီတဲ့တိုးထိန်လောက်ရေတိုးနှုတ်ကိုမသုံးမဲနေအော်ဒီမှာအဲ့ဒါပြီးသွားပြီ sorry အဲ့တော့ဖေကတခင်ဒီနွားကိုဒါပမာဏပြုတော်မူသလိုအဲ့တော့ပြောရမယ်ဆိုဖေကရှာနွားပဲအကျိုးပဲပေးနေတယ်လားငါတို့ကမရတော့ဘူးလားဆိုတော့အကြောင်းကိုပြောလာတာနော်သူမဟုတ်ငါတို့ကြောင့်သာဤသူပြည့်ညက်တော်မူသလိုတဲ့လေထွန်တော်သူသည်မျှော်လင့်လျက်ထွန်စေခြင်းက၎င်းမျှော်လင့်လျက်စပါးနင်းနေတော်သူသည်မျှော်လင့်သည့်အတိုင်းရရှိခြင်းက၎င်းငါတို့ကြောင့်သာဤသူကျမ်းစာလာ၏တဲ့တင်တို့သည်တဲ့ငါတို့သည်တင်တို့၌ဓမ္မမျိုးစီကိုစိုက်ပြီးမှတင်တို့၏လောကီအသီးကိုသုံးဆောင်လျင်ကျေးဇူးကြီးမီလောတဲ့နော်အဲ့တော့လောကီအသီးဆိုတာအဲ့ဒါဒီငွေကြီးကောင်းဟိုဟာပြောတာပြောတာရှင်ဘောလူကိုပေးတဲ့အလှငွေပြောတာရှင်ဘောလူစိုက်တဲ့မျိုးစီကြတော့ဓမ္မဆိုတာလေတရားကိုပြောတာမဟုတ်ဘူးပါဠိမှာတော့ဓမ္မတရားမှန်တယ်ဒါပေမဲ့ဒီကျွန်တော်တို့ဓမ္မသစ်ကျမ်းမှာဆရာယူရတဲ့ဝိညာဉ်ကိုဓမ္မလို့ပါတာပြန်တာ spiritual seed ဝိညာဉ်မျိုးစေ့ရှင်ဘောလူကကျဲလိုက်တာဝိညာဉ်မျိုးစေ့ကျဲလိုက်တယ်အဲ့တော့လူတွေစီကနေဒီ material เนาะနောက်ပြီးရုပ်ဝတ္ထုနဲ့ဆိုင်တဲ့ကောင်းကြီးပေါ့ material blessing တွေကိုသူကပြန်ရိုက်သိမ်းတယ်ပြောပြချင်တာဘာလဲဆိုအဲ့အတင်းတော့ဆေဘူးတဘူးမှအစားရှင်ဘောလူကိုထောက်ပံ့တာရှိမှာပေါ့เนาะအဲ့တော့အခြားသောသူတို့ဒီသင်တို့ထံမှာထိုအခွင့်ကိုရလင်ငါတို့ဒီတာပြီးရထိုက်ဒီမဟုတ်တော့တဲ့။နော်တကြံတဲ့လူတွေတောင်မှဒီတို့စီကနေအဲ့အခွင့်ရတာပဲ။လာခဏတစ်ပြုတ်လာတဲ့အမှုတော်ဆောင်တွေတောင်ရသေးရပဲ။ငါတို့ကပြုစုလာတာ။အဲ့တော့ဘာလို့လဲဆိုရင်ရှင်ဘောလူဘာလို့ဒီစကားတွေပြောရလဲဆိုတော့သူ့ကိုသူ့ရဲ့ဒီဘယ်လိုခေါ်လဲ။အသင်းတော်ကနေသူ့ကိုကောင်းကြီးပေးတဲ့အရာကိုတိုက်ခိုက်တဲ့လူတွေရှိလာလို့နော်။အဲ့တော့ဒီမှာသို့တော်လည်းထိုအခွင့်ကိုငါတို့ဒီမသုံးဘဲခရစ်တော်ရဲ့ဧဝံဂေလိတရားကိုစီတားခြင်းအကြောင်းမရှိစေခြင်းကအရာ၌သီးခံကြရတယ်။ဒါပေမဲ့သူတို့အဲ့ဒါကိုမမျှော်လင့်ပါဘူးလေ။နော်သူတို့သီးခံတယ်။ခရစ်တော်ရဲ့ဧဝံဂေလိတရားတော့ဆိုတာဓမ္မကိစ္စမှုကိုဆောင်ရွက်တော်သူတို့ဒီဗိမ္မာန်တော်ကိုအမိပြု၍စားရသည်တဲ့။နော်အဲ့တော့ဓမ္မကိဗိမ္မာန်တော်ရှိတော့ကလေဓမ္မဒီကိစ္စလုပ်တဲ့လူကဗိမ္မာန်တော်အမိပြုပြီးတော့မှလူတွေရစ်ပူစောတဲ့လူတွေစီကနေစားရတယ်လေ။အဲ့တော့ဒီမှာရစ်ပူစောခြင်းအမှုကိုဆောင်ရွက်တော်သူတို့ဒီရစ်ပလင်နဲ့ဆက်ဆံပြီးစားရတယ်။ရစ်ပလင်မှာရစ်ပူစောရင်တချို့သူတို့ရတဲ့အပိုင်းရှိတယ်သင်တို့မသိရောထို့နည်းသူဧဝံဂေလိတရားကိုဟောပြောတော်သူတို့သည်ဧဝံဂေလိတရားကိုအမိပြု၍အသက်မွေးရမည်အကြောင်းနဲ့သခင်ဖျား၏ပြည့်ညက်တော်မူချက်ရှိ၏သို့တော်လည်းထိုအခွင့်ကိုငါအလင်းမသုံးနဲ့သင်တို့သည်ငါအားထိုသို့ပြုစေခြင်းကငါလိုချင်လို့ရေးတာမဟုတ်ဘူးတဲ့နော်အဲ့တော့မလို့နော်ဤစကားကိုငါရေးသည်မဟုတ်တဲ့အကြောင်းမူကငါဝါကြွားခြင်းအခွင့်ကိုသူတစ်ပါးဖြတ်စည်းသည်ထက်ငါတည်တော်တာ၍ကောင်း၏တဲ့ငါသည်ဧဝံဂေလိတရားကိုဟောယုံပြုလျင်ဝါကြွားခြင်းအကြောင်းမရှိသည်အပေကြောင့်အဲ့တော့နောက်ပိုင်းမှာသူဆက်ပြီးတော့ဒီဧဝံဂေလိတရားဟောပြောခြင်းအကြောင်းလေးပြောတယ်ပေါ့နော်ဒီအကြောင်းလေးကျွန်တော်သိပြီးတော့တော့ဒါဂျုံလို့ကျွန်တော်ဒီပေသူအကြောင်းပြောရင်လေအဲ့တော့ပေသူကအိမ်အောင်တယ်ဖြစ်တယ်ဆိုတော့ကျွန်တော်ပြောပြချင်တာအဲ့တော့ပြောပြချင်တာသူတို့ဆိုခီးသွားလို့ရှိရင်အိမ်အောင်ဘတ်တောင်ပါတာမဟုတ်ဘူးဒါတော့မှဒီခီးစိတ်တော့လိုအပ်တဲ့ဟာတွေထောက်ပံ့မှုတော့ရတင်တာပေါ့ဆိုတဲ့အကြောင်းကိုရှင်ဘောလူကပြောတာနော်ဟိုမှာဆိုပေသူတို့တော့မှရသေးတာနောက်ပြီးလို့ရှိရင်အဲ့တော့တခုသိရမှာနော်ပေသူကရှိသမျှအသင်းတော်တွေအားလုံးရဲ့ခေါင်းဆောင်မဟုတ်ဘူးဂျေရုဆလင်အသင်းတော်ရဲ့ခေါင်းဆောင်ဖြစ်တယ်အဲ့ဒါကိုသိရမှာအော်ဒီအန်တီအော့အသင်းတော်တို့ဘာလို့ကြတော့တမန်တော်ရှင်ဘောလူတို့ကဦးဆောင်တာဖြစ်တယ်နောက်ပြီးရင်ရှင်ပေသူကဆောရှင်ပေသူကကျွန်တော်ပြောပြပြတာနော်အသင်းတော်ရှိသမျှအသင်းတော်တွေအားလုံးရဲ့ခေါင်းဆောင်မဟုတ်ဘူးအဲ့ခစ်ကအဲ့တော့ရှင်ပေသူကအထူးသဖြင့်ဂျူးတွေကိုပဲအမှုတော်ဆောင်တယ်နော်အဲ့ဒါဂလာတိ2ခွန်မှာပါတယ်တပါးမျိုးသားတွေကိုအလောက်အမှုတော်မဆောင်ဘူးစောင်းတာတော့ရှိပါတယ်ဒီကောနီလီတို့နော်ဒါ
Connie Lido Tamuri, Italian Tamuri, Bianle Gaysari. Tabi met to a diga amuro sauna, the Amyazu, the jury of Webby there. Do a hoba and now bago to a tadana mabu, do a shave iron dware. Now baby long so the naked Iraq or Eber Tiani to the Beza to Lammy, my Oara side to Lammy Yere. Now do Yegera, the Shimbe drew Oara Sapatama sound to the Asam Yegere. Ara Ochana da Pedru, Chancho and Elibio Piagina, no? The Chori to Blue Di Dualas Rayari, Dario Cheshire, Mashiva, the Majans are Maroma Pau, no? Now being to do Johnson of Georgian resolution, Johan John in a Georgian. Did you tell the barrel or not? Do I bang his own? Then I say, I wish he did a critter of San Correction. Johan Johnson of the Georgian. Johan. The king shoots on the bear of Pide, to what the man or the bar Pide, shall go ye and ye Pide. Tajo the Zivide, Bali, shall go and ye Pide. Pedro, Jago, Johan, through dog, a crit on air to change my meals at Rushide, through a to meow thing the decan double. Not our do ya, same man as Raya, Janja, the Ujin, do ya. Now being to Abama Palace or Pataka, Sasa, Pataka, Puevo, no, crit on our son Yaza, Sergeant, Pataka, Puevo, to a PMBR. Now being the king issue, sit Georgian kind of team, Madushini, Sicilian kind of team, the king issue at Kumale, to Shinigere, the char Kesari Mala to Shinigere, to winning of Babdiza on there to Yagere. Now being two jar at the king issue are two Mero Mario, Johansima, Aker. Nothing at me, some shall bar, so be over. Alum, you may swim, you get at the king issue are at the king issue at the barrel, Remabo, no, yan, the king issue chide, now Jongi say Charlie. Now being that the man of Wutuma Dwine led a Pedruna to a Yan Torres or Dualem, a key Dwara Chaney, not Jerusalem Urema, key Dwara Chaney, or not who are Galadin Nicoma, a thin or a or the time or not time don't dime or any ama to par or the Jerusalem Adenomaly, Yan, what you know now or Galadin Nicoma. Meet the gap your door, and you might just have got me the gale or yard. Shako, keep honey, your hand do delay. Now ya do cheese rogo, tija, doca, Mimi Rodi, Jibia Legion or Kayado to Rosido, Tommy Chowney, Narudi, the Bamu Darosido, Tommy Chow, Laya Lakan Jingo, Panabani, Na, Pija, Erodima, that they cut in at the Gubira, Quakan at Chow, Gladi, or as I would do Yiralas or Shimbolua, Yira, Shimbolua, Bambiobian. Shimbolua by myself, me the gap yet, or pillars are dying yearly. Time pita, don't yoshi, ah, Jago ne keep honey, Johan. So any machine Yakoga, the king is you and Niro Yakoga, crypto at the very Yako Mohodo, but the crypto at Tamando Yako di, so Kumia Kaliari, Tamana would too much in drilling, or Jago keep honey, Johan Nodi. Naya do Jesus of Tija do Caso, Shimbolu, Elo Jesus of Piaqua and the Mimiro, the Jibali Jen Kando, through a Shimbolu of Pia Doni, Tamano Pinni with a theatima. ပါပြောလဲဆိုတော့သူတို့တုံးယောက်ကြတော့ဂျူးတွေကိုအရေးပြားလိချင်းခံတဲ့သူဆိုတော့ဂျူးတွေစီမှာသွားမယ်ငါတို့ဒီဆိုတာဒါပေါ်လူကပြောပြတယ်နော်ပေါ်လူကအပေသွားမလဲဆိုတော့တပါမျိုးသားစီသွားမိအကြောင်းလက်ရလက်ခံခြင်းကိုဘာနာဘာနဲ့ငါအပေးကြရေအဲ့တော့ဘာနာဘာနဲ့တမန်တော်ရှင်ပေါ်လူတို့ဒီတပါမျိုးသားတွေစီအမှုတော်ဆောင်တယ်နော်လူမျိုးကြတွေစီအဲ့မလို့ကိုယ့်ဖျားခွဲခံတဲ့လူမျိုးတွေနေရာတွေဆိုတာရ
အဲ့တော့ဒါယောဟန်အကြောင်းပေါ့နော်မဿဲအကြောင်းနည်းနည်းလေးကျွန်တော်ပြောပြချင်တယ်နော်ပြီးရင်ကျွန်တော်တို့ဒီ Jewish shootout ကနေပြောပြီးကျွန်တော်အဆုံးသတ်မယ်နော်ဒီနေ့ဒီဒီမှာအရင်အရေးကြီးတဲ့အရာပေါ့မဿဲအကြောင်းနည်းနည်းပြောပြမယ်နော်မဿဲရဲ့နောက်ထပ်နာမည်တစ်ခုကလေဝိလို့လည်းခေါ်တယ်သူကကျွန်တော်ဘယ်လိုပြောရအောင်မလဲဆိုတော့ဒုက္ခ66မှာနည်းနည်းကြည့်ချင်တယ်
ှင်လူကာကိုကျွန်တော်မဖတ်လိုက်ရတော့เนาะရှင်လူကာကိုယင်ဖတ်လိုက်မယ်เนาะရှင်လူကာအခန်းကြီး6အခန်းငယ်32ကနေ16ကိုကျွန်တော်ဖတ်ပြမယ်ထိုနေ့ရက်ကာလ၌ကိုရော်သည်တဲ့ဆုတောင်းပတနာပြုခြင်းကတောင်ပေါ်သို့ကြွ၍ဘုရားသခင်ကဆုတောင်းပတနာပြုလဲတညာလုံးနေတော်မူပြီခရစ်တော်ကတညာလုံးတချို့ကပြောတော့ည6နာရီနေဝင်တဲ့အချိန်ကနေနောက်နေ့မနက်6နာရီနေတော့7နာရီလုံးတော့ပေါ့เนาะခရစ်တော်ကတညာလုံးတောင်ပေါ်မှာဆုတောင်းနေတယ်မိုးလင်းသောအခါတဲ့တပည့်တော်တို့ကိုခေါ်တော်မူ၏တပည့်တော်တွေဆိုတာအများကြီးရှိတယ်အဲ့ထဲမှမှတမန်တော်တွေเนาะခေါ်တော်မှာပေသူအမိသက်ကိုရတော်ရှိမုံတော်ရှိမုံပေသူပေါ့เนาะနောက်ပြီးသူညီအန်ဒရီပေသူရဲ့ညီပါပါတယ်ညီကိုနှစ်ယောက်ကိုခေါ်တာအန်ဒရူးပြီးတော့မှယာကုပ်နဲ့ယောဟန်အဲ့ဒါလည်းညီအကိုပဲเนาะသူတို့အတွဲတွေเนาะညီအကိုခရစ်တော်ရဲ့တပည့်တော်တွေမှာညီအကိုတွေကဘယ်လိုလဲဆိုတော့ပေသူနဲ့အန်ဒရီနဲ့ကညီအကိုတွဲယာကုပ်နဲ့ယောဟန်နဲ့ကတွဲနောက်ပြီးရင်ကျွန်တော်ဆက်ပြီးတော့မှပြောပြမယ်เนาะဖိလိပုနဲ့ဘာတော်လမဲအဖိလစ်နဲ့ဘာတော်လမဲကလည်းတွဲအဲ့ဒါလည်းသိဖို့လိုတယ်เนาะနောက်ပြီးလို့ရှိရင်မသဲနဲ့တောမအဲ့တော့အာလဖဲတာယာကုပ်နဲ့ဇေလုဟုခေါ်တော့အဲ့တော့အာလဖဲတာမှာယာကုပ်နဲ့ဇေလုဟုခေါ်တော့ရှိမို့အဲ့ဒါကိုသိရမယ်နော်ယာကုပ်ညီယူဒာနဲ့ကိုရောကိုအနန်တော့ယူဒာရှိကတော့ဒီအဲ့တော့ယူဒာနဲ့ရောဒီမှာယာကုပ်ရဲ့ညီယူဒာဆိုတာရှိတယ်နောက်ပြီးရင်အဲ့တော့ဒီယာကုပ်နဲ့ယူဒာနဲ့ညီအကိုတွဲပြန်လာမယ်နော်အဲ့တော့လေးတွဲပြောပြမယ်နော်ပေသူနဲ့အန်ဒရီနဲ့ပြီးရင်ယာကုပ်နဲ့ယောဟန်အဲ့ယာကုပ်နဲ့ယောဟန်တသက်နောက်ပြီးဆောနာပြောရယာကုပ်နဲ့ယူဒာနဲ့တွေ့ဒါပေမဲ့အဲ့ယူဒာဒီယူဒာရှိကတော့မဟုတ်ဘူးနောက်ပြီးဖိလစ်နဲ့ဖိလိပ္ပုနဲ့ဘာတော်လမဲဘာတော်လမဲကနသနီလာအဲ့တော့လေးတွဲပေါ့နော်အဲ့တော့တချို့ကတော့ညီအကိုမဟုတ်ဘူးနော်နာမည်ချင်းကပ်ပြီးရေးထားပေမဲ့ညီအကိုမဟုတ်ဘူးအဲ့ဒါကိုသိစေချင်တယ်နော်မာသဲနဲ့တောမကမဟုတ်ဘူးနော်အဲ့တော့နောက်အာလဖဲရဲ့သားယာကုပ်နဲ့အဲ့တော့သူတို့နှစ်ယောက်ကလည်းမဟုတ်ဘူးနော်အဲ့တော့ဇေလုဟုခေါ်တော့ရှိမုံအဲ့ရှိမုံဇေလုလို့ပြောတာနောက်ပြီးလို့ရှိရင်ယာကုပ်ဤညီယူဒာနဲ့ကိုရောကိုအနှံ့တော့ယူဒာရှကာရုတ်ဒီဥတော်တကြိမ်နှစ်ပါးတော့တို့ကိုရွေးကောက်ပြီးတမန်တော်အမိဖြင့်သမုတ်တော်မူပြီးတပည့်တော်တွေထဲမှာမှသူတို့တမန်တော်လို့ခေါ်တာဖြစ်တယ်ခရစ်တော်ကဒီ12ပါးကိုတပည့်တော်တွေကတော့အများကြီးရှိရအဲ့တော့ဒီမှာကျွန်တော်ဆက်ပြီးတော့မှပြောပြမယ်နော်သူကယူဒပြည်မှာသူဟောခဲ့တယ်15နှစ်လုံးလုံးပြီးတော့သူအီသီယိုးပီးယားကိုသွားတယ်ပြီးရင်တခြားနေရာတွေသွားတယ်ဆိုတော့အမှတ်တမ်းတွေရှိတယ်နော်အဲကြမ်းချက်တွေလည်းရှိတယ်ကျွန်တော်အသေးစိတ်ပြောမယ်ဆိုရင်ဟိုဟာလေအချိန်ကမလောက်လို့ကျွန်တော်ချိန်နေတယ်နောက်ပြီးရင်ကျွန်တော်သောမတ်အကြောင်းနည်းနည်းလေးပြောပြချင်တယ်သောမတ်အကြောင်ဘာမတဲအကြောင်းတော့ကျွန်တော်ပြီးခဲ့တဲ့တစ်ခေါက်တည်းကလည်းပြပြီးသွားပြီဆိုတော့အသေးစိတ်ကျွန်တော်မပြောတော့ပါနော်သူကအခုငံဖြစ်တယ်တကယ်ကြွယ်ဝချမ်းသာတဲ့သူတစ်ယောက်ဖြစ်တယ်ခရစ်တော်နောက်ကိုသူလိုက်တယ်အဲတော့သောမတ်အကြောင်းနည်းနည်းပြောပြမယ်နော်သောမတ်အဲ့တော့သောမတ်ကလည်သူတန်တရားဝင်နေတာသိလိမ့်မယ်နော်ခရစ်တော်အမှန်ဟုတ်သလားဆိုတာသူလက်နဲ့စမ်းသပ်ချင်တာလေအဲ့ဒီအချိန်မှာပေါ်လာတဲ့အချိန်မှာ तू ကမရှိဘူးလေအဲ့တော့အဲ့ဒါမလို့ပေါ့နော်နောက်ပြီးရင်သူ့အကြောင်းပေါ့နော်တမိုင်းမှာပြန်ကြည့်မယ်ဆိုသူအိန္ဒိယအထိဒါခရစ်ယာန်တမိုင်းမှာဒီတမန်ကျမ်းစာထဲမှာတော့မပါဘူးအိန္ဒိယအထိရောက်ခဲ့တယ်ဆိုဒီနေ့ဒီအိန္ဒိယမှာအဲ့ဒါသူအထိမ်းမှတ်လုပ်ထားတာရှိရလေအမအသင်းတော်တွေအများကြီးလဲတည်ထောင်ခဲ့တယ်သူအသက်လဲအသက်ခံခဲ့ရတယ်เนาะအဲ့တော့ဒီဟာသောမတ်ကျွန်တော်တို့မြန်မာနိုင်ငံနဲ့အနီးဆုံးရောက်ခဲ့တဲ့တမန်တော်ပေါ့နောက်ပြီးရင်ဖိလစ်ပုအကြောင်းကျွန်တော်နည်းနည်းလေးပြောမယ်เนาะ sorry
အဲ့တော့သူ့အကြောင်းပြောမယ်ဆိုလို့ရှိရင် तू आ သခင်ယေရှုကိုခမီးတော်ကိုပြောင်းဝင်မိတာမှန်တယ်နောက်တစ်ခုကယောဟန်၁၂:၂၀အနေနဲ့၂၂မှာထူချအမှထူချတာတစ်ခုပါတယ်ယောဟန်၁၂:အခန်းငယ်၂၀အနေနဲ့၂၀၂၂မှာကြာရင်ကိုးကွယ်ခြင်းအမှုနဲ့ထိုးပွဲသို့ရောက်လာတော့သူတို့တွေဟေလသလူဆိုတော့ greed တွေပြောတာလူအချို့ပါတယ်သူတို့ဒီဂါလိလဲပြည်ဘက်ဇဲဒာမြို့သားဖြစ်တော့ဖိလိပ္ပုထံသို့သွားပြီးကျွန်တော်တို့ဒီယေရှုကိုမြင်ခြင်းပါသည်ခမည်းပါသည်ခမည်းဟုတောင်းပန်ကြ၏ဖိလိပ္ပုဒီသွားပြီးအန်ဒရီကိုကြားပြောပြီးမှထိုသူနှစ်ယောက်တို့ဒီယေရှုကိုရှောက်၏အဲ့တော့ပြောရမှာဆို greed တွေကိုသခင်ယေရှုစီခေါ်လာပေးတယ်အဲ့တော့ကျွန်တော်အခုဒီမှာဒါကိုဒီအခုတပည့်တော်ဖြစ်ခြင်းအကြောင်းနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးလေး Jewish shootdown နဲ့ပြောမယ်ဒီညမှာအဓိကပြောချင်တာအဲ့ဒါကျွန်တော်ပြီးခဲ့တဲ့ပတ်တည်းကပြောချင်တာမရောက်လိုက်လို့အဲ့တော့ဒါအရင်အရေးကြီးတယ်ကျွန်တော်ရဲ့ notes ကိုတစ်ချက်လေးအဲ့တော့ဒီမှာ rabbi အကြောင်းကျွန်တော်နည်းနည်းလေးထပ်ပြီးပြောပြမယ်เนาะအဲ့ခေတ်တုန်းကဒါ rabbi နေ rabbi တွေပေါ့เนาะကျမ်းစာတင်တဲ့ဆရာကြီးသူကဒါပေမဲ့လေသူကဆရာလို့ပြောပြမိမယ် teacher လို့မခေါ်ဘူးသူက rabbi ကို rabbi ကိုဘာသာပြန်မယ်ဆို master လို့ခေါ်တာသခင်လို့ပြောတာပြောပြချင်တာဘာလဲဆို rabbi တယောက်ကိုနောက်လိုက်တဲ့တပည့်တော်တွေကသူကကြုံမဟုတ်ဘူးပဲဒါပေမဲ့တကယ်ကိုသူတို့ကသူတို့ရဲ့ပိုင်ရှင်လို့သခင်လို့မျိုးသဘောထားပြီးသူတို့လိုက်ကြတာတကယ်ကိုအစီခံကြတယ်တကယ်ကိုသင်ယူကြတယ်ဆိုတော့တခုပဲกว่าတယ်ကျွန်တော်အရင်ကပြောခဲ့ဘူးလေမှတ်မိတချို့မှတ်မိခြင်းမှာမှတ်မိမယ်အဲ့ဘာလဲဆိုလို့ရှိရင်ဖနက်ကိုဖနက်ကိုချွတ်ပေးတာဖနက်ကိုဝစ်ပေးတာလွဲ၍အဲ့တော့ဖနက်ကိုချွတ်ပေးတဲ့ဝစ်ပေးတာကကြတော့ဒါဒီကျွန်းရဲ့အလုံးဖြစ်တယ်အဲ့တော့ခရစ်ဟိုဒီရဘိုင်းနေနောက်တဲ့တပည့်တော်တွေကကျန်တဲ့အလုံးအကုန်လုပ်တယ်ဥပမာချက်ပြုတ်တာတွေဟိုဘောလို့ခေါ်မယ်တဲထိုးတာတွေအကုန်လုံးအကုန်လုပ်တယ်ဒါပေမဲ့အဲ့ဒါကနေလွဲ၍ဘောဆိုအဲ့အလုံးကနိမ့်ကြတယ်လို့သူတို့ကမြင်တယ်အဲ့အလုံးကြတော့တကယ်ကျွန်းနေပဲလုပ်တာပေါ့နော်ဒီခြေနှင်းကျိုးကိုဖြည့်တာဒါမှမဟုတ်ဖနက်ကိုစောင်းလာတာခြေနှင်းတော်ကိုစောင်းလာတာဒါပေမဲ့ဗတိဇံဆရာနှစ်ချင်းဆရာယောဟန်ကဘာပြောခဲ့လဲဆိုတော့ထိုသူရဲ့ခြေနှင်းကျိုးကိုငါဖြည့်မယ်ဆိုရင်တော့ငါမထိုက်တန်ဘူးတဲ့။ तू ကျွံဖြစ်မယ်ဆိုရင်တော့ခရစ်တော်ဘယ်လောက်ထိကြီးမြတ်လဲဆိုတာပြောပြတာ။ဟောအဲ့တော့ဒီအောင်နည်းနည်းလေးနားလေတင်တယ်เนาะကျွန်တော်အဲ့ဒါကိုကျွန်တော်ဆက်ပြီးတော့မှပြောပြမယ်။အဲ့တော့ရဘိုင်းနောက်ကိုရဘိုင်းတယောက်နောက်ကိုလိုက်တယ်။ဟိုကိုယ့်ရဲ့ဆရာထီချာမဟုတ်တော့ဘောเนาะဒါကိုယ့်ရဲ့ရဘိုင်းပဲလို့ပြောတယ်ဆိုတဲ့အခါမှာစာသင်ခန်းထဲမှာဝင်ထိုင်နေစာသင်ခြင်းကိုနားထောင်လာတဲ့အများကြီးပို့တယ်သွားတဲ့နေရာတိုင်းလိုက်တယ်အဲ့ဒါကိုကျွန်တော်အဲ့ဒါမို့လို့ကျွန်တော်တို့အဆက်အဆက်ဖြစ်အောင်ကျွန်တော်တို့အများကြီးပဲဆွဲခေါ်ရတာပြီးခဲ့တဲ့တနင်္ဂနွေမဟုတ်တဲ့နောက်နှစ်ပတ်ပေါ့နော်တနင်္ဂနွေနှစ်ပတ်ကပြန်သွားတော့အချိန်မှာမှတ်မိလားမသိဘူးဆရာယန်ဝီလန်မိုင်ယာအဲ့တော့နယ်သာလန်နိုင်ငံဟိုမနေ့ကတော့မှနယ်သာလန်ကျွန်တော်တို့နယ်သာလန်နေအရန်ခေတ်စားနေ Dutch တွေနော်ကျွန်တော်တို့စီမှာဝီငှားတယ်လေအခု3ဘတ်ဆက်တိုင်းနော်3ဘတ်ဆက်တိုင်းက Dutch တွေကြီးပဲနယ်သာလန်နယ်သာလန်နိုင်ငံကလူမျိုးတို့ Dutch တွေခေါ်တယ်လေဆရာယန်ကတော့နယ်သာလန်မှာနေတဲ့ Dutch ပေါ့ဟိုဇနီးမောင်နဲ့နှစ်ယောက်ကြတော့တောင်အာဖရိကကနေရှိတယ်ဟာလေဟောပြီးခဲ့တဲ့အပတ်ကဝင်ခါတာလေအဲ့တော့ဆရာခုဇွန်းလေဆရာခုဇွန်းနဲ့ဆရာမခလေရင်းသူတို့ကဘာလဲဆိုတော့တောင်အာဖရိကက Dutch တွေအခုမနေ့ပြန်ဝင်ခါမယ်ဆရာAG Mainchas ကလည်းသူကလည်း Dutch ပဲဒါပေမဲ့သူက New Zealand Dutch ကျွန်တော်တို့ဒီ3ဘက်လုံးက Dutch တွေနဲ့ဘာလို့တွေ့နေလဲတော့မသိဆိုတော့ဒါ Dutch တွေအဲ့တော့ကျွန်တော်ပြောပြမယ်နောက်ပြီးကျွန်တော်ဆီယာမခေတီရဲ့အမျိုးသားလေးဆီယာခရိတ်က Dutch သူကအင်္ဂလန်မှာရှိတဲ့ Dutch Dutch လူမျိုးတွေနဲ့ကျွန်တော်တို့အဲ့တော့ကျွန်တော်ဒီမှာဆက်ပြီးတော့မှကျွန်တော်ပြောပြမယ်နော်အဲ့တော့အဲ့မှာဆီယာယန်ဝီလန်မိုင်ယာသူကဘာပြောခဲ့လဲဆိုရင် relation နဲ့ discipleship ဆက်ဆံရေးအပြင်တပည့်တော်ဖြစ်စေခြင်းအကြောင်းပြောခဲ့တယ်ဟုတ်ရဲ့လားအဲ့တော့သူတို့ကဒီမူရဆေးဖြတ်တဲ့သာသနာလို့တော့ကျွန်တော်တို့လည်းဒီတာချီလိမ့်မှာဒီလိုမျိုးပေါ့နော်ကျွန်တော်တို့မိတ်ဆွေဆရာအောင်နဲ့ကျွန်တော်တို့လက်တွဲခဲ့တဲ့အရာမှာဘာလဲဆိုရင်စာသင်ခန်းထဲမှာတွေ့ရအောင်ဆိုလို့လို့မရအောင်တိမ်ထဲမှာအတူတူနေတယ်အကုန်လုံးနေတူကအကုန်ဖြတ်တန်းတယ်ချက်ပြုတ်တယ်စားတော့တယ်ဆရာအောင်ဆိုအမဲလိုက်လို့ရှိရင်ပါသွားတယ်သူရဲ့တပည့်တွေကပေါ့နော်အကုန်ပါသွားတယ်အတူတူငှက်သွားပစ်ကြတယ်တော်ထဲမှာငှက်သွားပစ်ကြတယ်ဆိုတော့နေတူကဘဝမှာအတူတူရှယ်ကြတယ်အတူတူဖြတ်တန်းကြတယ်သတင်းကောင်းတွေသတင်းဆိုးတွေဘဝကိုအတူတူရှယ်သခင်ယေရှုဒီရဘိုင်းပေါ့နော်တမန်ကျမ်းစာနဲ့ညီတဲ့ discipleship တပည့်ဖြစ်စေ၍ဆိုရယ်ဏိယာမမှာလေအဲ့လိုဏိယာမပါဘူးသခင်ယေရှုသွားတဲ့အချိန်မှာဒီတမန်တော်ဆက်နပါက
ရွေးလိုက်ပြီးအထူးသဖြင့်ရွေးလိုက်ပြီးဆိုရင်သူတို့ကစာသင်ခန်းထဲမှာလာနားထောင်ပြီးတော့နောက်3နှစ်ကြာရင်ဖြစ်သွားမယ်သူမဟုတ်ဘူးတကင်ရှုသွားတဲ့နေရာတိုင်းမှာသွားရမယ်ဆိုတော့အဲ့တော့သူတို့ကပါလဲဆိုရင်ခရစ်တော်နောက်ကိုတကယ်လိုက်ရမှာငါးနောက်ကိုလိုက်ပါဆိုတကယ်လိုက်ရတာသူတို့ကဟောတကယ်လိုက်ရတယ်ဆိုတော့အတူတူနေတယ်တကယ်ကိုယဉ်နေတယ်ပြောပြချင်တာပါလဲဆိုလို့ရှင်တခင်ရှုဘာပြောလဲဆိုတဲ့နေရာကနေတို့ကသင်ယူတာမဟုတ်တခင်ရှုဘာလုပ်တယ်လဲဆိုတဲ့ဟာနေ့စဉ်နေရာကနေတို့ကသင်ယူတာအဲ့တော့တို့ကနောက်ဆုံးမှာတို့ရဲ့ယူရချက်ကပါဆိုတို့ဆေးရနဲ့ရဘိုင်းနဲ့တို့တူလာဖို့ပဲအတတ်နိုင်ဆုံးတူလာဖို့ဒီပုံစံဖြစ်လာဖို့ပဲအဲ့တော့ဒါကျွန်တော်အရင်တစ်ခါတော့ပြောဘူးလားမသိဘူး Ang Seven Peter ဆိုတဲ့အမျိုးသမီးတယောက်ရှိတယ်သူကနာမည်ဘယ်လိုခေါ်လဲတော်တယ်ဒီအိုးထင်းပေါ့နော်အိုးတွေကိုလှုပ်တဲ့သူတယောက်ပဲဒါပေမဲ့ तू ကအရန်တော်ချင်တယ်တော်ကျွန်တော် तू ကဘာလုပ်လဲဆိုရင်အဲ့အမျိုးသမီးတယောက်ကဂျပန်မှာတကယ်နာမည်ကြီးအိုးထင်းပညာရှင်ပေါ့နော်မာဆာကီရှင်ဘာဒါလို့ခေါ်တယ်ဒါဂျပန်မှာတော်တော်လေးနာမည်ကြီးတာဆရာမခင်လီယူလို့ပြန်ရှာကြည့်ပေါ့နော်အဲ့တော့သူ့စီမှာ तू ကလာတင်ခြင်းတယ် तू ကအဲ့ဆရာစီမှာလာတင်ခြင်းတယ်အဲ့တော့အဲ့ဆရာကိုလည်း तू ကအရန်လည်းလေးစားတယ်အဲ့တော့ तू ဒီလေးမြန်စီးလာခန်းကြီးအမြဲတမ်း तू ဒီရောက်ပဲတောင်းတနေတာပေါ့နော် तू ကတော့6လလာနေမယ်လို့ပြောတာတယ်6လလာ तू तू အချိန်ပေးနိုင်နေတာပေါ့နော်6လလာတင်မယ်ဒါပေမဲ့အဲ့ဆရာကတော့တပည့်တွေကိုလက်ခံလို့ရှိရင်များသောအားဖြင့်၄နှစ်လောက်လက်ခံတယ်သူ့ဆရာပညာရဖို့ဒါပေမဲ့ဟိုက6လပဲပြီးနေတော့မတတ်နိုင်အောင်လေ6လပဲလက်ခံပေးလိုက်တယ်ကျွန်တော်ဘရိုကသိမယ်ထင်တော့အဲ့ဂျပန်ကဆရာ၄နှစ်လောက်သူ့တပည့်တွေကအဲ့တော့သူကအချိန်ကြီးအများကြီးသူ့ဘဝမှာမပေးချင်ဘူးပေါ့နော်ခဏလေးဆိုလောက်မယ်လို့ပဲသူကထင်တာအဲ့တော့စလာတာနဲ့သူကတော့ဘာမှမသိဘူးဒီဂျပန်ကြီးရဲ့နီးပညာပေါ့နော်အိုးလုံးတဲ့ပညာရောမသိဘူးအဲ့တော့ဆရာမဦးချီဒဲရှိလားအဲ့လိုခေါ်တာလားဟိုဝင်းဟိုဒီမှာဝင်းရွှေလိုညီလေးကိုတီမောတီလိုဦးချီဒဲရှိလားဦးချီဒါရှိအဲ့ဒဲရှိဆိုတာဘာပြောရလဲမသိဘူးသူကပြောပြချင်တာတပည့်ပေါ့နော်ဒဲရှိဆိုတာကတမန်တော်ဟုတ်တယ်တပည့်ဟုတ်တယ်ဆရာတပည့်နော်အဲ့လိုမျိုးပေါ့နော်အဲ့တော့ပြောရမယ်ဆိုရင် तू ကဒီလိုအရန်ဝန်ကျွမ်းကျင်တဲ့အိုးထင်းတယောက်ရဲ့တပည့် तू ကဖြစ်လာချင်တာအဲ့တော့သူတို့စီမှာဘယ်လိုမျိုးလုပ်ကြလဲဆိုအိုးထင်းလန်းကိုလိုက်မယ်ဆိုဆယ်ကျော်တတရားဆထရိန်းတာဆယ်ကျော်တတရားဆထရိန်းတာအဲ့တော့ဒီနေ့ကမ္ဘာပေါ်မှာနာမည်ကြီးတဲ့အာဂစားသမားဆိုလိုက်တဲ့အတိုင်းပဲအဲ့လိုမျိုးတွေငငယ်တရားဆထရိန်းနိုင်မှာလေဆယ်ကျော်တတရားကနေစပြီးတော့မွေးစားလိုက်တဲ့သဘောပေါ့နော်တကယ်တော့ဟိုတရားဝင်မွေးစားတာမဟုတ်ပါဘူးဒီအိုးထင်းရဲ့အိမ်မှာလာနေတယ်သူရဲ့အိမ်မှာပေါ့နော်မိသားစုနဲ့အတူတူနေတယ်မိသားစုဝင်လို့နေတယ်အကုန်လုံးပါဝင်တယ်ပြောချင်တာအိမ်မိသားစုနဲ့လုပ်တဲ့အလုပ်တွေလိုက်လုပ်မယ်ရင်နွေးဦးတည်မယ်ထမင်းဦးတည်မယ်အကုန်လုံးလိုက်လုပ်မယ်ဆိုတော့နောက်ဆုံးမှာသူတို့ကဘာဖြစ်သွားပဲလဲဆိုလို့ရှိရင်ဒီပေါ့နော်လုပ်နေရင်လည်းအကုန်လုံးတင်လာတာပေါ့နော်အရာအားလုံးကိုနီးမှန်လမ်းမှန်နဲ့သူကတင်လာတာအဲ့လိုမျိုးတင်ယူမှဘာဖြစ်တာလဲဆိုတကယ်တပည့်စစ်တရားဖြစ်တယ်လို့ဂျပန်တွေကယုံကြည်ကြတယ်ပေါ့နော်တကယ်အဲ့ဒီအချိန်မှာပြောရမယ်ဆိုလို့ရှင်ဘဝကိုယ့်ရဲ့နေ့စဉ်အသက်ရှင်တဲ့ဘဝနဲ့အလုံးနဲ့ကိုခွဲလို့မရဘူးလို့ယုံတာဥပမာနမူနာပြောမယ်ဆိုကျွန်တော်ကပကြီးပညာကိုသင်ကျင်နေဆိုရင်နာမည်ကြီးပကြီးဆရာကြီးရဲ့ပကြီးကန်ထဲမှာပဲသွားသင်လို့မရဘူးအဲ့ပကြီးဆရာအိမ်မှာသွားနေတယ်အဲ့လိုမျိုးဇလန်းမျိုးပေါ့နော်အကုန်လုံးနေ့တူကဖြတ်သန်းမှုကနေသွားသင်တဲ့ပုံစံမျိုး relational discipleship အကြောင်းကျွန်တော်အဲ့ဒါကိုကျွန်တော်ဆက်ပြီးတော့မှပြောပြချင်တယ်အဲ့တော့ तू ကရောက်လဲရောက်လဲရောက်လဲရောက်လာ哦အဲ့အမျိုးသမီးကရောက်လဲရောက်လဲရောက်လာ哦သူ့ကိုဘာခိုင်းလိုက်လဲဆိုစသချင်းလေခွက်ကိုသွားခိုင်းလိုက်တယ်ရှင်သွားတူးခိုင်းတယ်နော်အမှန်ကန်တဲ့ရှင်ပေါ့အိုးလုံးလို့ရမယ်ရှင်ပေါ့နော်အဲ့တော့ तू ကမကြိုက်ဘူးဘာဖြစ်လို့လဲဆိုတော့ तू ကဖြစ်ချင်တာလာပါဒီမှာဘေးမှာလာဆိုင်မှာအိုးလုံးပါလို့ကြိုက်တာ तू အဲ့လိုမဟုတ်ဘဲနဲ့အရင်ဆုံးရှင်မယ်သွားရှာခိုင်းလိုက်တယ်နောက်ပြီးရင်ထူဆန်းတာပေါ့နော်အဲ့6လလုံးလုံးလေအဲ့ဆရာကသူ့ကိုအိုးတလုံးတော့ပေးမလုပ်ခဲ့ဘူး6လပဲနေအားတယ်6လလုံးလုံးလုံးဝပေးမလုပ်ခဲ့ဘူး तू ကတော့ तू ကိုယ်တိုင်လောက်တာကိုလည်း तू ဆရာကြီးစေခြင်းတယ်ဒီဂျပန်ဆရာဂျပန်ဆရာကသူ့ကိုသင်ပေးတာလို့ခြင်းတယ်ဒါပေမဲ့ तू ကသင်ပေးတာတွေးခွင့်မရဘူးလားဆိုတော့တွေးခွင့်တော့ရပါတယ် तू ကသူ့ကိုအိမ်အလုပ်တွေလည်းလုပ်တယ်ပြီးရင်ထိုင်နေကြည့်တဲ့အချိန်တွေလည်းရှိတယ်ဒါပေမဲ့ तू ကိုယ်တိုင်ဘယ်တော့မှပေးမလုပ်ခဲ့ဘူးအဲ့တော့တရက်လဲကြောင်းနီးလဲသာစားတဲ့အချိန်မှာအဲ့ဂျပန်ဆရာကြီးပေါ့နော်မိန်းမသူ့ရဲ့မိန်းမကဘာပြောပြလဲဆိုတော့ဆရာကြီးမိန်းမနေရတဲ့ငါတို့စီကိုလာတဲ့အချိန်မှာတကယ်ကိုကြီးထွားနေတဲ့အကိုင်းကြီးအများကြီးတဲ့သစ်ပင်ကြီးလိုရောက်လာတယ်ငါတို့ကအဲ့အကိုင်းကြီးကိုခုတ်ပြမရမယ်အစ်စ်တစ်ခုပြန်ထွက်လာအဲ့ဒါမခုတ်ပြလို့မရဘူးပေါ့နော်အဲ့တော့ तू ကဒါကိုနားမလည်နိုင်ဘူးအဲ့တော့ဒီ6လလဲကုန်လဲကုန်အောင် तू ကအိမ်ပြန်သွားတယ်အိမ်ပြန်သွားတဲ့အချိန်မှာ तू အရန်လဲစိတ်ပြတ်သွားတယ်ဒီ6လကသူ့အတွက်အလကားပဲလို့ तू ထင်တာပေါ့နော်
ဒါပေမဲ့ तू အိမ်ပြန်ရောက်ပြီးတော့မှ तू ဟိုမှာအိုးတော့မလုပ်ခဲ့အောင်6လလုံးလုံးဒါတော့အိုးဝါသနာပါတယ်ဒါပေမဲ့အိမ်ရောက်ပြီးတော့မှ तू အိုးစားလုပ်တဲ့အချိန်မှာအရင်ကနေ तू လုံးဝမတူတော့ဘူးသူ့ကို तू သတိထားမိလားအရင်ထူချတာပေါ့နော်ဘာလို့ तू မြင်ခဲ့တယ် तू သင်ယူခဲ့တယ်နေ့တူကသွားခဲ့တဲ့ပုံလေးပေါ့နော်အဲ့တော့ तू ထိုင်လိုက်တဲ့အချိန်မှာပေါ့နော် तू ချမ်းသာတယ်ဆိုတဲ့အရာကို तू စပြီးတော့မှတွေ့တယ်now tu ya la ko tu daw a a tin ya le bo no a lo tu lout de pon wa a yin pon san ne ma tu de ni tit ko tu de ke ya ga de so de a ya o tu sa bi lo ma twi la le bo no a yin nong wa ja lo tu wa lak khan nai tu lout khe de ha lak khan nai sia kaung ne so de a sin me shi ya so tu ti la a yin nong wa tu o lout de ha de order lak khan nai lout ba de so de a sin me bo no a khu ja lo mo hout daw a yan kaung ne excellence phit de a sin phit de so daw tu o ri ya lak ya pyaung myauk de so de a sin o tu twa bi lo ma twi la အဲ့တော့ तू အဲ့အချိန်မျိုးပြန်ပြီးတော့မှ तू သတိရတယ် तू တကယ်လည်း तू ကျေစုတင်ပြီတယ်အိုးတလုံးချင်းစီကိုလှုပ်တဲ့အချိန်မှာသူ့ရဲ့အခုသူ့ဆရာရဲ့လွှမ်းမိုးမှုတွေ तू အများကြီး तू တွေ့နေရတယ်ပေါ့နော်အဲ့တော့ဒါကိုကျွန်တော်ဥပမာတစ်ခုအနေနဲ့ကျွန်တော်ပြီးကျင်တာဖြစ်တယ်အဲ့တော့တပဲ့တော်ဆိုတဲ့စလုံးအကြောင်းကျွန်တော်နည်းနည်းလေးပြောပြခြင်းတယ်တပဲ့တော်ဆိုတဲ့စလုံးတောင်မီဒီယမ်နော် talmid ဆိုတာ talmid ဆိုတာအနေကိမော talmidim ဆိုတာ i am ထည့်လိုက်တယ်ဆိုတာအများကြီး talmid ဆိုတာတပဲ့ကိုဆိုတာတပည့်တော်များဆိုရင် talmidim လို့ခေါ်တယ်အဲ့တော့ disciple တယောက်တပည့်တော်တယောက်ကပါလဲဆိုတော့သူ့ရဲ့အတ္တမှာသူက rabbi စီမှာသူအနန္တဟိုကျမ်းစာကိုနားလည်ဖို့နောက် rabbi ဘယ်လိုအသက်ရှင်တယ်လဲအဲ့တော့ greek စလုံးမှာဆိုလို့ရှိရင်အော် greek စလုံးမှာဆိုတော့အဲ့လိုပဲအတိတ်ပဲသင်ယူသူလို့ပဲ learner လို့ပဲအတိတ်ပဲရတယ်တပည့်တော်ဆိုတဲ့အရာကိုလေအမျိုးသမီးတပည့်တော်ကို talmida လို့ခေါ်တယ်နော်အမျိုးသမီးတပည့်တော်ဒါ hebrew လို့ကျွန်တော်ပြောပြတမန်တော်936မှာတပိသဆိုရယ်လေတပည့်တော်မှာတယောက်ရှိရယ်လို့ကျမ်းစာမှာရေးတယ်မလားအဲ့တော့အဲ့ဒါဒီအမျိုးသမီးတပည့်တော်ပြောတာပြောပြချင်တာတပည့်တော်တွေထဲမှာခရစ်တော်ရဲ့တပည့်တွေထဲမှာယောက်ျားတွေပဲရှိတာမဟုတ်ဘူးအမျိုးသမီးတွေလည်းပါတာဖြစ်တယ်သင်ယူတာပေါ့အဲ့တော့ခရစ်တော်နေ့ရက်ကာလမှာလေတပည့်ဒီတမန်တော်ကတော့72ပါပေါ့နော်တပည့်တော်တွေအများကြီးရှိတယ်ဘလို့ရှိရလဲခရစ်တော်တမျိုးပြီးတမျိုးသွားရင်သူကလိုက်တယ်လေးလာတယ်အဲ့ဒါတွေကတပည့်တော်တွေပေါ့နော်သူတို့ဘလို့အနီးကပ်ရတဲ့သူရှိမယ်ခက်လန်းလန်းရတဲ့လူရှိမယ်ဘာပဲပြောပြောလေးလာနိုင်သမျှသူတို့လေးလာအတန်အတိုင်းဆုံးပေါ့နော်တင်ယူကြတာပေါ့အဲတော့ခရစ်တော်တချို့မျိုးတွေကိုသွားပြီဆိုလို့ရှိရင်အမျိုးသမီးတွေအောင်လိုက်ကြတယ်လို့ကျွန်တော်အရင်တစ်ခါကျွန်တော်ပြောခဲ့တယ်လေအဲပြီးခရစ်တော်ဘလို့တုံ့ပြန်တယ်လဲဘာလုပ်တယ်လဲဘလို့မျိုးလဲဆိုတဲ့အရာကိုလေ့လာကြတာပေါ့နော်အဲတပည့်တော်တယောက်ကိုဘလို့မျိုးမြင့်တင်မလဲဆိုတာကျမ်းစာမှာလည်းအီလီယားဇလံကိုတွေ့ရတယ်ဆိုတော့အီလီယားနဲ့အီလီရှဲနဲ့ပေါ့နော်အီလီယားကနေအီလီရှဲကိုစပြီးတော့မှခေါ်တယ်ဒါ300အခန်းကြီး19အခန်းငယ်19ကနေ27မှာတွေ့ရတယ်ဓမ္မဆိုရင်တတိယဆာဆောင်အခန်းကြီး19အခန်းငယ်19ကနေ27မှာအဲ့တော့အဲ့လူငယ်လေးရပါတော့အီလီရှဲလူငယ်လေးရအီလီယားနောက်လိုက်မယ်ဆိုသေရင်နောက်သေနိုင်တယ်အီလီယားဆိုတာအဲ့တုန်းကယေဇဗေလအသက်ရှင်နေတာလေအစ္စရေးနိုင်ငံထဲမှာအဲ့တော့ဒီဣသရေလနိုင်ငံထဲမှာအဲ့ဒါပေမဲ့ तू ကလေတွေလည်းအများကြီးပိုင်တယ်နွားတွေလည်းအများကြီးပိုင်တယ်တကယ်တထေးဖြစ်တယ်နော်တကယ်ကိုရှိတဲ့ကျွမ်းကျင်တဲ့သူတွေကျွန်တော်တို့စီမှာလေအဲ့လိုမျိုးဟိုတော်တဲ့သူဘယ်လိုခေါ်လဲလုပ်ငန်းကျွန်တော်တို့ဒီရှမ်းပြည်မှာကျွန်တော်နဲ့တည်တဲ့တချို့တွေဆိုလေကျွန်တော်နဲ့တော်တော်လေးလေးခင်တယ်ကျိုင်းတော့မှာဆိုလေကျုပ်ကလူငယ်ပဲရှိသေးတယ်23 24ပဲရှိသေးတယ်အိတ်ကောင်လေးကလုပ်ငန်းတွေအများကြီးလုပ်နေအဲ့လိုဘယ်လိုခေါ်လဲ तू အဖေရှိခဲ့တော့ကသူ့အဖေရဲ့အလုပ်တွေကိုလည်းပြန်လုပ်တာပေါ့နော်သူကချက်တီလည်းအကောင့်တွေထောင်ထဲချပြီးမွေးတယ်ဟိုနွားတွေလည်းရှိတယ်အခုငါးအကောင့်နှစ်သိန်းမွေးရတယ်သူကပြီးတော့ငါးကန်လုပ်ငန်းပေါ့နော်ငါးတွေလုပ်ထားတယ်ပြီးတော့ဟိုဗာလန်းခင်းဖို့ကြောက်တယ်အဲ့တော့ကြည့်ကြတယ်အဲ့တော့ပြောပြရမယ်ဆိုအီလီရှဲကလည်းဟိုအတိုင်းကြတော့ဘယ်လိုလဲတော့မသိဘူးပေါ့နော်အီလီရှဲလည်းဘာလို့ဆိုလဲလေတွေအများကြီးရှိတယ်နွားတွေအများကြီးရှိတယ် तू ကတကယ်ဥစ္စာပစ္စည်းရှိတဲ့သူတယောက်ဖြစ်တယ်အော်သူတို့မှမိသားစုမှကျွန်နေလဲရှိရင်ရှိလိမ့်မယ်เนาะဒီလိုမျိုးအချိန်နေတော့သူနေမယ်ဆိုအရန်ကောင်းတဲ့သူတယောက်ဒါပေမဲ့ तू ကအီလီယာနောက်ကိုလိုက်ဖို့ရန် तू ကအများကြီးအဖို့ခပေးခဲ့တယ်ကျမ်းစာမှာဗာပြောလဲဆိုလို့ရှိရင်ဒီခဏလေးကျွန်တော်အဲ့ကျမ်းချက်ကျွန်တော်မြန်မာကျမ်းစာအောင်နဲ့အင်္ဂလိပ်ကျမ်းစာအောင်နဲ့ရှင်ပြီးတော့ဖတ်စေချင်တယ်เนาะအင်္ဂလိပ်ကျမ်းစာအောင်ရှိတဲ့သူတွေဆိုတခါလဲဖတ်စေချင်တယ်အဲ့တော့ဓမ္မအရဆိုရင်သရုတ်တဆောင်အခန်းကြီး3အခန်းငယ်17မှာအင်္ဂလိပ်လိုဘယ်သူဖတ်ပေးမလဲမသိဘူးကျန်ကျန်ရလေးပြန်ပြောပြပေးပါဓမ္မဆိုရင်သရုတ်တဆောင်အခန်းကြီး3အခန်းငယ်17
Second Kings, no, sir? Yes. But Jehoshaphat said, is there no prophet of the Lord here that we may inquire of the Lord by him? So one of the servants of the king of Israel answered and said, Elisha, the son of Shaphat, is here, who poured water on the hands of Elijah. Joshua ga mi ra li thawra phya prophet bdu shi de le so tiaw ga bian phi da Elisha shi de so da Shaphat ya da Elisha so da shi de so da Elisha ya Elia ye lat paw ma yi u law ne de ro ma mis phat pe ba da nyama lo bdu phat ma tiaw ya phat le ya de dama ya so sroda sa khan ji to nge sat de Joshua ga le thawra phya nai me shao mi chang thawra ya i prophet တယောက်မြန်မရှိတလို့ဘူးမေးလေဣသရေလရှင်ပြည်ဂျွန်တယောက်ကအီလီယာလက်ထောက်ယောရှက်ရှာဖတ်သားအီလီရှေရှိပါ၏ဟုပြောတော့အဲ့တော့အီလီယာရဲ့လက်ထောက်လိုပဲဒီမှာပြောလိုက်တယ်နော်လက်ထောက်ပဲပြောလိုက်တယ်မြန်မာလူကစကပြေလုပ်လိုက်တာအဲ့ word for word တို့ thought for thought တို့ nga paraphrasing တို့ဘာသာပြန်ပုံစံစာဘာသာပြန်ပုံအမျိုးမျိုးရှိရလို့ကျွန်တော်အရင်ပြောဘူးတယ်အဲ့တော့ဒီခုဆီယာမအီဗွန်ဖတ်လိုက်တဲ့အင်္ဂလိပ်ကျမ်းစာမှာတော့ word for word ပြန်လာတာပေါ့နော်မူရင်း Hebrew ကရေးတဲ့ဟာတစ်လုံးချင်းစီရေးတာအဲ့တော့လက်ထောက်လိုပဲမရေးဘဲနဲ့ဗာပြောလဲဆိုအီလီယာရဲ့လက်ပေါ်မှာရည်လောင်းပြီးတဲ့အီလီရှဲရှိတယ်ဆိုလိုတာအီလီယာကိုသူကအစီခံပြီးတဲ့အကုန်လုံးအမှုတော်လုပ်ငန်းပဲမဟုတ်ဘူးကလက်ဆေးဖို့ကိစ္စတွေထားပါတော့တဲထိုးဖို့ကိစ္စတွေဘယ်ကိစ္စမဆိုပါနော်ရည်ရင်းထဲမှာရည်ခတ်တာတွေရောအကုန်လုံးပေါ့အစီခံပြီးရဲဆိုတော့အဲ့တော့ဒါဒီတပည့်တော်တယောက်လိုမျိုးသူကအစီခံပြီးတဲ့အရာတွေအီလီရှဲကလုပ်ပြီးတဲ့အရာတွေကိုတွေ့ရတယ်နောက်ပြီးလို့ရှိရင်နောက်တစ်ခါညစာအတူတူစားတာလဲကျွန်တော်တို့ပြောပြီးသွားပြီเนาะခရစ်တော်ကအဲ့လိုမျိုးလူတွေနဲ့ညစာစားရင်သူတပည့်တွေကပါသွားပြီးတော့มาစားရတယ်တော့ဟိုအခွန်ခံနေအဲ့တော့ပြောရမယ်ဆိုသူများတိုက်ခိုက်ရင်ခရစ်တော်တပည့်တော်တွေကိုလည်းတိုက်ခိုက်တယ်เนาะဒါဆရာနဲ့တပည့်တွေကအဲ့လိုသသားလေးဖြစ်လာတဲ့အရာကိုပြောပြတာအဲ့တော့နောက်ပြီးလို့ရှိရင်တပည့်တော်တွေရဲ့အမြင်ပေါ့နော်အဲ့တုန်းကဒီတမန်တော်တွေရဲ့အမြင်ကိုသူကခရစ်တော်ကလေအမြင်နဲ့နီလန်းအစ်စ်နဲ့စိန်ခေါ်တာနီလန်းအစ်စ်နဲ့မြင်တတ်ဖို့သူများတွေမြင်တယ်လို့မဟုတ်ပဲနဲ့နီလန်းအစ်စ်နဲ့မြင်တတ်ဖို့စိန်ခေါ်တယ်နောက်တပည့်တော်တွေကိုသူကအချိန်ပေးတယ်စူစရာရှိစူတယ်ပြင်စရာရှိပြင်တယ်ခရစ်တော်ကဒီလိုမျိုးအချိန်ပေးတာပေါ့နော်တပည့်တော်တွေရဲ့မှားရင်းနဲ့စိတ်နေသဘောထားကိုအချိန်ပေးပြီးတော့မှဒါအချိန်နဲ့အတူတူသွားမှာပဲဒီလိုမျိုးတွေ့လာမှာပေါ့နော်အဲ့တော့နောက်ပြီးတော့ကျမ်းစာမှာပါတယ်လေထွန်ငန်းကိုကင်ပြီးနောက်လှည့်ကြည့်တဲ့သူကအဲ့တော့ဘုရားသခင်ရဲ့နိုင်ငံတော်အတွက်မထိုက်တန်ဆိုတော့အဲ့ထွန်ငန်းကိုကင်ပြီးနောက်လှည့်ကြည့်တာတော့တချို့အတိတ်ပဲအမျိုးမျိုးဖွင့်တာပေါ့ထွန်ငန်းကင်ပြီးနောက်လှည့်ကြည့်မှတော့ဒီသွားတဲ့ဟာကောက်ကွေ့သွားမှာပေါ့လို့ဒါပေမဲ့ကျွန်တော်တို့အရင်ကပြောတဲ့ principle ပဲအရာဓမ္မသစ်တီဓမ္မဟောင်းပေါ်မှာစောက်တယ်ဆိုဒါဘသူ့ကိုပြောရလဲဆိုအီလီရှဲကိုပြန်ပြောနေတာနော်အီလီရှဲကိုထွန်ငန်းအောင်ကြိုက်တာလေနောက်ပြန်လှည့်ကြည့်လို့မရဘူးပေါ့နော်ဆိုတော့ခရစ်တော်ကလည်းပြောရတယ်ငါတပည့်ဖြစ်လို့တဲ့သူကလည်းမိမိကိုယ်ကိုညင်းပေးရမယ်လဝါကားတိုင်းအောင်ထမ်းပြီးငါးနောက်ကိုလိုက်ရမယ်မာသဲ8:34ဒီညပြောတာကျွန်တော်တို့ကခရစ်တော်ရဲ့တပည့်ဖြစ်ခြင်းနဲ့ဆန္ဒပေါ့နော်အရန်လိုအပ်တယ်ကျွန်တော်တို့ရဲ့ဇာတိစိတ်တွေကိုစွန့်လွတ်အနစ်နာခံဖို့လိုအပ်တယ်မိဘနဲ့သားသမီးလိုဆက်ဆံရင်ကျွန်တော်တို့ relationship မှာခရစ်တော်နဲ့ဆက်ဆံရင်မှာနောက်တစ်ဆင့်တက်ဖို့ကျွန်တော်တို့လိုအပ်တယ်လို့ကျွန်တော်တို့ဘာလို့ဆိုကျွန်တော်တို့အားလုံးကိုခရစ်တော်တပည့်ဖြစ်ဖို့ခေါ်တာကိုကျမ်းစာမှာလူမျိုးတကာကိုလည်းငါတပည့်ဖြစ်စီပြီးကျမ်းစာမှာပြောတာလေခရစ်တော်ကမဟာစီကိုင်းချက်ပြောတော့ evangelical ပဲဟောကိုင်းတာမဟုတ်တပည့်တော်ပါဖြစ်ကိုင်းတာအဲ့တော့ကျွန်တော်တို့ယုံကြည်သူတွေကအေးဝင်ကလေးကြားပြီးဘောနေငန်းဖြစ်ပြီးပြီဆိုတပည့်တော်ဖြစ်ဖို့အရန်လိုအပ်တယ်။အခရစ်တော်နဲ့တာပြီးတသားလေးဖြစ်လာဖို့ကျွန်တော်တို့လိုအပ်တယ်။အဲ့ဒါမလို့အီလီရှဲကလေအီလီယာကိုငါအဖဆိုပြီးတော့ပြောတာသူရဲ့ဟိုပြောရမယ်ဆိုသူအဖေလိုမျိုးပဲပါနော်။ဆက်ဆံရေးကအဲ့ဒီအတိုင်းပဲ။ဟိုရှင်ဘောလူနဲ့တီမောသေဆိုလည်းအဲ့ဒီအတိုင်းပဲ။နောက်ပြီးရင်ခရစ်တော်ရဲ့တပည့်တော်တွေကလည်းဒီစားစရာတွေဝယ်တာတို့ပတ်သက်ခပွဲစီစဉ်တာတို့ကျမ်းစာမှာဆိုအများကြီးပဲတွေ့ရတယ်ပေါ့နော်ဒါကျွန်တော်ဆုံးနာဒီဖက်နဲ့အကြောင်းလဲကျွန်တော်ပြောပြီးသွားပြီဆိုတော့ဒီအားထက်အခုကြံတဲ့အချိန်ပေါ့15မိနစ်တွေမှာအရန်အရေးကြီးတဲ့အရာတခုကျွန်တော်ထပ်ပြီးပြောပြချင်တာတပည့်တော်ဖြစ်တယ်ဆိုတဲ့နေရာမှာပေါ့နော်အဲ့တော့အဲ့ဒါကိုမပြောခင်ကျွန်တော်ဗာလဲဆိုတော့လူကာ22 24ကနေ30မှာဆိုတပည့်တော်တွေကဘသူအကြီးမြတ်ဆုံးလဲဆိုပြီးတော့ညင်းခုန်ရတယ်
ခရစ်တော်အဲ့ဒါကိုတော်တော်လေးစိတ်အနှောက်အယှက်ဖြစ်တယ်။ဘာလို့လဲဆိုတော့ခရစ်တော်ရဲ့တပည့်ဖြစ်ဖို့ကဘယ်လိုခေါ်မလဲ။အစီခံမှုပဲလေ။တကယ်ကိုအစီခံနှိမ်ချပြီးသူတို့ရဲ့တာဝန်ကခရစ်တော်ကိုအစီခံမယ်။ဒါပေမဲ့သူတို့ကဘာဖြစ်နေလဲဆိုတော့ဘသူကကြီးမြတ်မလဲဆိုတော့စိတ်ဖြစ်တဲ့အချိန်မှာခရစ်တော်ကဘာလုပ်တယ်လဲဆိုလို့ရှိရင်အဲ့ဒါကိုယောဟန်7:35မှာကျွန်တော်ပြောပြမယ်နော်အဲ့ဒါယောဟန်အခန်းကြီး7အခန်းငယ်7ကနေငါတို့တင်တို့ဒီငါ့ကိုအရှင်ဘုရားဟူ၍၎င်းသခင်ဟူ၍၎င်းเนาะအသခင်ဆိုတာရဘိုင်းကိုပြောတာပေါ့เนาะအရှင်ဘုရားပေါ့เนาะသခင်ဆိုတာရဘိုင်းခေါ်တတ်ကြဤတဲ့ထိုစကားလဲဟုတ်မှန်သောစကားဖြစ်အကြောင်းမူကားတင်တို့ခေါ်ကြသည့်အတိုင်းငါမှန်ဤတဲ့ငါသည်သခင်ဖြစ်လျက်အရှင်ဘုရားဖြစ်လျက်နေတင်တို့ဤခြေကိုစေးလျင်ခရစ်တော်ကခြေတော်ပြန်စေးပေးခဲ့တာလက်တွေ့ပြခဲ့တာပေါ့နော်တပည့်တော်တွေကဘာသူကြီးမြတ်တယ်လဲဆိုတဲ့အရာကိုပဲသူများကိုအစီခံနေတဲ့စိတ်သိမ့်မရှိဘူးအဲ့တော့ဘာလဲဆိုတော့ငါရဘိုင်းတယောက်ဖြစ်ပြီးတော့မှသူကခြေတော်ပြန်ဈေးပေးတာလေတပည့်တော်အဲ့တော့ဒီလိုဈေးပေးတဲ့ရည်ရွယ်ချက်ကခရစ်တော်ဈေးပေးတယ်ဆိုတာဘာကိုပြချင်တာလဲသင်တို့ဒီအချင်းချင်းတို့ဤခြေကိုဈေးရမယ်တယောက်နဲ့တယောက်နဲ့အစီခံမှုအစီခံတဲ့နှလုံးသားရှိဖို့ပြိုင်ဆိုင်ခြင်းတွေမရှိဖို့အဲ့ဒါကိုခေါ်တာဖြစ်တယ်ဒီနေ့ကျွန်တော်ပြောပြချင်တာအမှုတော်ဆောင်တွေကတယောက်နဲ့တယောက်နဲ့နော်ဒီလိုမျိုးsocial media တွေပေါ်မှာတယောက်တောင်နဲ့ကားတိုင်းတင်တယ်တိုက်ခိုက်နေတယ်ဆိုတာခရစ်တော်ကအဲ့ရဲ့အတွက်ကိုခေါ်တာမဟုတ်ဘူးဖြစ်တယ်တယောက်ချီကိုတယောက်ဆေးပေးဖို့ခေါ်တာဖြစ်တယ်အဲ့ဒါကိုနားလည်ဖို့အရန်လိုအပ်တာအော်ဒီမှာအဓိပ္ပာယ်ကတော့တယောက်ချီကိုတယောက်ဆေးရဆိုတာအစီခံဖို့ပေါ့နော်တယောက်ကိုတယောက်နှိမ်ချပြီးတော့အစီခံပေးဖို့အစီခံမဲ့နိလန့်နေအများကြီးရှိပါတယ်အော်နီမကောင်းတဲ့အချိန်မှာဂီယူဆိုင်ပေးတာလည်းရှိတယ်နီလန်းပေါင်းစုံရှိတယ်เนาะအစီခံတဲ့နီလန်းနေအများကြီးရှိတယ်အဲ့တော့ရှင်ဘောလူကလည်းအဲ့လိုပဲသူကိုယ်တိုင်တသက်ပြရလေငါခရစ်တော်နီးတူကျင့်တကယ်ဆိုသင်တို့ကလည်းငါနီးတူကျင့်ပါဆိုတဲ့ဟာတွေပြောလာတယ်ဆိုတဲ့ဟာလက်တွေ့ကိုယ်အတ္တနဲ့တုံသင်ပေးဖို့တာဝန်ရှိတယ်ရဘိုင်းတယောက်ကလည်းအဲ့တော့ဥမာမိတ်ဆွေတွေပေါ့နော်ကိုမိတ်ဆွေတွေကအတင်းပြောတဲ့လူတွေနဲ့ကိုကပေါင်းတာများတယ်ဆိုရင်ကိုကကူးဆက်လာအောင်ဘသူမှလေဒီမှလေကိုပေါင်းတဲ့လူတွေရဲ့လွှမ်းမိုးမခံရတော့အောင်ကျွန်တော်တို့အပါအဝင်ဘယ်သူမှဆိုရင်းကျက်သွားရဆိုတာမရှိဘူးအဲ့ဒါကိုဘယ်လိုလူတွေနဲ့ပေါင်းတယ်လဲဆိုတာအရန်အရေးကြီးတယ်ပေါ့နော်ကျွန်တော်တို့ကဘယ်လိုလူတွေနဲ့ပေါင်းတယ်လဲတချို့လေအမှုတော်ဆောင်နေထဲမှာလည်းအဲ့လိုပဲရှိရသလားဒီခါလေးကျွန်တော်အမှုတော်ဆောင်နေတချို့နယ်လေထိုင်လေစပွဲမှာထားပါတော့9ယောက်10ယောက်လောက်ရှိတယ်နေ့လယ်စာအတူတူစားတော့မယ်အတင်းတော့ထိုင်လိုက်တာနဲ့ဘာစကားဆပြောတယ်လဲဆိုတာအရန်အရေးကြီးတာတဏီယာမှာဆိုအမှုတော်ဆောင်ရလေဟာဟိုဘယ်ဆရာတော့ဘယ်လိုမျိုးကြည့်လို့မရဘူးဘယ်ဆရာကဘယ်လိုဖြစ်တယ်ဆိုတဲ့ဟာတွေပဲဝေဖန်ပြီးပြောနေတာသူတို့စကားပြောတာဟာဘာခွန်အားမှမရဘူးအဲ့ဒါကျွန်တော်ကအတန်အရန်တိတ်နေတာစကားတစ်ခွန်းမှဝင်မပြောဘူးဒီတိုင်းပဲကျွန်တော်မင်းတော့ကျွန်တော်ပြောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့အလီဒူးကိုကျွန်တော်မကြိုက်ဘူးဖြစ်တယ်အဲ့ဒါမလို့အရန်အရေးကြီးတာကိုဘယ်လိုလူတွေနဲ့ပေါင်းတယ်လဲဆိုတာအရန်အရေးကြီးတယ်ချိုးအမှုတော်ဆောင်နေကြတော့အဲ့လိုမဟုတ်တော့ဘူးသူတို့ပြောတဲ့အရာတွေသူတို့ရဲ့လေဒူးတွေပေါ့နော်အဲ့တော့ဒီအတန်ကြားခြင်းကအရန်အရေးကြီးတယ်နောက်တစ်ခါ Judith Fain ဆိုတဲ့တယောက်ကိုကျွန်တော်ပြောပြခြင်းတယ်သူပါဆိုရင် Israel မှာသွားတော့လေ့လာတာပေါ့နော်သူက doctorate ပေါ့နော်အဲ့ဒါသူ thesis လုပ်တော့ထူးဆန်းတယ်အဲ့မှာဘာဆို Israel ကသိုးတွေဒါ YouTube တွေမှာကြည့်ကြည့်နေတယ်တိမသိုးထင်းရဲ့အတန်အောင်ကြားပြီးလိုက်တာလေအနောက်နိုင်ငံကသိုးထင်းတယ်လို့မဟုတ်ဘူးလေအနောက်နိုင်ငံမှာသိုးထင်းလို့ရှိရင်သိုးထင်းခွေးနဲ့မောင်းတာလေအနောက်ကနေမောင်းတာသိုးထင်းခွေးနဲ့မောင်းပြီးတော့မှသိုးတွေကိုထည့်တာဟို is it ဒီအရှိအလယ်ပိုင်းကသိုးထင်းနေကြတော့ခေါ်တာသူကအနောက်ကနေ drive လုပ်တာမဟုတ်အရှိအကနေခေါ်တာအဲ့တော့သိုးထင်း၃ယောက်ကလေတွေ့လေတွေ့လို့ပြောသူတို့သိုးတွေအကုန်လုံးကရောကုန်အဲ့ဘလို့များပြန်ခွဲမလဲဆိုပြီးအဲ့ Judith Fain ကတန်းတောနဲ့အကြာကြီးစောင့်ကြည့်နေတာပြီးတော့အချိန်တန်ရင်သိုးထင်းနေတာသူတို့သိုးတွေခေါ်လိုက်အဲ့ငကူအတိုင်းပဲသူတို့သိုးတွေကအဲ့ရောနေတဲ့သိုးတွေအုတ်ကြီးအကြီးရပါလေသူတို့သိုးထင်းနောက်ကိုသူတို့ပြန်ပြီးတော့ကွဲသွားတာပဲ
အဲ့မလို့ကျွန်တော်တို့ကရဘိုင်းနဲ့ဆိုတဲ့အဲ့အတိုင်းပဲပေါ့နော်။နောက်အခု10မိနစ်ကျန်တဲ့အချိန်မှာကျွန်တော်အရင်အရေးကြီးတဲ့အရာကျွန်တော်ပြောပြခြင်းနဲ့အဲ့ဒါဘာလဲဆိုရင်တပည့်တော်ဖြစ်ခြင်းမှာဆရာနဲ့တပည့်ပဲလားဆိုတော့မဟုတ်ဘူး။ကိုယ်နဲ့အတူတူတပည့်တွေရောဥပမာတပည့်တော်တွေအများကြီးရှိတယ်။အမှတမန်တော်ဆက်နာပါရှိတယ်။ကိုယ်နဲ့အတူတူသွားတဲ့သူတွေရှိတယ်။ပေတရုဆိုသူနဲ့ညင်းခုန်တဲ့သူတွေရှိတယ်။အဲ့တော့ဒီလိုလူတွေအဲ့အချင်းချင်းကအရင်အရေးကြီးတာပေါ့နော်။အဲ့တော့ဆိုရိုးစကားတစ်ခုရှိရတယ်လား။ Babylonian Talmud မှာပါတာဘာလဲဆိုရင်ငါဆရာကြီးဆီကနေတဲ့ငါမြများတင်ယူရတယ်အဲ့ဒါကြီးထတ်တောင်းပါတယ်ငါရဲ့ hovering နေဆီကနေငါပူတင်ယူရတယ်ငါရဲ့တပည့်တွေဆီကဆိုတော့ငါပူတောင်းတင်ယူရသေးတယ်ကျွန်တော်ဆိုရင်ထားပါတော့ကျွန်တော်တို့ကကိုဆရာကြီးကနေကိုတင်ယူရမယ်ပြီးရင်ကိုနဲ့အတူဘေးနားမှာရှိနေတဲ့သူတွေ hovering ဆိုတာအဲ့ကျွန်တော်ပြီးရင်ပြောပြမယ်ပြီးရင်ကိုရဲ့တပည့်တွေဆီကနေလည်းကိုပြန်တင်ယူဖို့အရန်လိုအပ်တာပေါ့နော်ဘဝမှာအဲ့တော့ orthodox jewish တွေဆီမှာဒီနေ့ yeshiva လို့ခေါ်တယ်သူတို့ရဲ့ဟိုကျမ်းစာတင်တဲ့အကြောင်းလေးရှိတယ်ခွယ်ကဘာပေါ်မှာဒါကျွန်တော်အရင်တစ်ခါကျွန်တော်ပြောပြဘူးလေအဲ့ယေရှိဘာမှာသွားပြီးတော့မှကြည်လိုက်မယ်ဆိုလို့ရှိရင်ကိုကတော့ထင်သားမှာပေါ့နော်အဲ့ကျန်းစာကျောင်းတွေကိုဝင်သွားရင်လေအခု Jew တွေဆိုတာပေါ့နော်ထားပါတော့အဲ့မှာကျန်းစာကျောင်းတွေကလူငယ်လေးတွေလည်းပါတယ်ဆယ်ကျော်သက်လေးတွေလည်းပါတယ်လူကြီးတွေလည်းပါတယ်ဝင်သွားလိုက်ရင်ဟာဟိုဘယ်လိုခေါ်လဲကျွန်တော်တို့အရှိတိုင်းအမြင်မှာဆိုရင်ပေါ့နော်ကျန်းစာတွေကျန်းခံတွေကိုဟလာတိတ်တိတ်ဆိတ်ဆိတ်နဲ့လူတွေအားလုံးကဒီလိုကြည်ပြီးတော့မှဖတ်နေကြမယ်လို့ထင်မှားသွားလိမ့်မယ်အဲ့ယေရှိဘာကျောင်းတွေဝင်သွားရင်သူတို့ကဘယ်လိုမျိုးတွေ့ရလိမ့်မလဲဆိုရင်စကားတွေပြောနေတာတွေ့လိမ့်မယ်တခန်းထဲမှာအဲ့တော့ចောင်းသားတွေကိုအတွဲလိုက်အတွဲလိုက်အနည်းဆုံး2ယောက်တွဲသူတို့ထားတာ2ယောက်တွဲ2ယောက်တွဲ2ယောက်တွဲညနေချင်းဆိုင်ညနေချင်းဆိုင်ထားရတယ်ဗောနော်ပြီးရင်သူတို့အဲ့ဒီဖတ်တဲ့အရာကနေသူတို့ဆွေးနွေးကြတယ်အဲ့တော့သူတို့အချင်းချင်းညင်းခုန်တာတွေပါတယ်မိကွန်းထုတ်တာတွေပါတယ်ညင်းခုန်တယ်သူကကိုနိုင်ကျင်လုံးလို့မဟုတ်ကိုသိကျင်တဲ့အရာတော့ကိုအဲ့ဒါမေးကြတာဗောနော်နောက်တစ်ယောက်ကပြန်ရှင်းပြတယ်အဲ့လိုမျိုးတွေပါတယ်အဲ့လိုចောင်းသားတွေစုဝေးတဲ့ဟာကို half router လို့ခေါ်တယ်ဆိုတော့ចောင်းသားတစ်ယောက်ချင်းစီတိုင်းကို harvest လို့ခေါ်တယ်เนาะ harvest ဆိုတာကျွန်တော်ပြောပြမယ်เนาะ harvest လို့ခေါ်တယ် harvest ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတငယ်ချင်းလို့ပြောတာ harvest ကိုအများကြီးတော့ harvesting ဖြစ်သွားအောင် harvesting ဆိုတော့တငယ်ချင်းများပေါ့ sorry အဲ့တော့ပြောပြချင်တာကျွန်တော်ပြောရ harvesting ဆိုတာမိတ်ဆွေတငယ်ချင်းတွေအရန်လိုအပ်တယ်အဲ့တော့ယေရှိဘာဆိုတာဘာလဲဆိုလို့ရှိရင်ဒီနေ့ K Orthodox Jewish ကျောင်းကိုတွေ့ရလိမ့်မယ်ဘာသာရေးလာတင်တဲ့ကျောင်းပေါ့နော်ပုံငယ်တဲ့ကျောင်းသားတွေကိုပုံငယ်တဲ့ကျောင်းသားတွေလည်းအမှတွေ့ရလိမ့်မယ်စောနာလိုဆယ်ကျော်သက်လေးတွေတင်နေတာနောက်ပြီးရင်ကြီးလာတဲ့သူတွေကြီးလာတဲ့သူတွေကြတော့ Rabbi ဖြစ်ဖို့ Rabbi ပေါ့ဆရာတဆူဖြစ်လာဖို့အထိတင်နေတဲ့သူတွေလည်းတွေ့ရလိမ့်မယ်ဆိုတော့အဲ့တော့ကိုတယောက်က Rabbi အထိနောက်ဆုံးဖြစ်သွားဖို့ငငယ်တွေကနေထားပါတော့လေ့ကျင့်နေဆိုဖြစ်လာဖို့ကဘာလိုအပ်တယ်လဲဆိုတော့မိတ်ဆွေတငယ်ချင်းကလိုလိုအပ်တယ်ကိုယ့်ကိုတယောက်တည်းလေးလာလို့မရအောင်ဆရာတွေစီမှာပဲတင်လို့မရအောင်အဲ့ဒါအရန်ထူးဆန်းတဲ့ Jewish style of learning ကျွန်တော် American ပြည်တော်စုမှာကျွန်တော်တို့တက်တဲ့ CMM ကျောင်းကအဲ့ဒီ style နဲ့သွားတာအခုကျွန်တော်တို့မြန်မာနိုင်ငံမှာကျောင်းပွဲဖွင့်နေဆိုတော့အဲ့ဒါကိုသွားတာ theology ကျောင်းနေမှာလေဘာတွေပေါ့နော်ဟိုဘာတွေတွေ့ရလဲဆိုတော်တော်များများကျောင်းနေမှာ brainwash လောက်တာတွေပဲတွေ့ရတယ်ဆရာတွေရဲ့ indoctrination တွေเสียเดียวก็นี่ตั้วตูถั่วละมั้ยตูပြောတဲ့ဟာကိုចောင်းသားတွေကနားထောင်မယ်အဲ့တော့ तू ပြောတဲ့ဟာကိုယုံငိုင်းမယ် तू ယုံကြည်တဲ့ဟာဘာလို့ဆိုတချို့နေရာမှာယုံကြည်ချက်ကအမျိုးမျိုးရှိတယ်အမှ तू ပြောတဲ့ဟာကိုယုံငိုင်းတယ်တပည့်တွေကနားထောင်တယ်ចောင်းလဲစင်းလဲစင်းတော့ဒီចောင်းကစင်းတယ်ဆိုဒီចောင်းကသွတ်သွင်းလိုက်တဲ့ doctrine ကိုရသွားတယ်ဆိုတော့ indoctrination နေရာအဲ့လိုမဖြစ်တင်အဲ့တော့တကယ်တော့ចောင်းနေဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဆိုလေ flip classroom လို့ခေါ်တယ်ចောင်းကန်းထဲမှာအရန်ဆွေးနေတာစာသင်ချိန်တိုင်းမှာစာသင်ချိန်တိုင်းမှာအဲ့ဒါရှိ ਉ ရှိတယ် flip classroom ဆိုတာဒီလိုခေါ်တာနော်အမ traditional classroom ဆိုတာပြောပြမယ် traditional classroom ဆိုရဲဟာ american တွေက flip classroom လို့ခေါ်တာနော် traditional classroom ဆိုတာပါလေကျွန်တော်တို့ငငယ်တုန်းကကျောင်းတက်တယ်လို့ကျောင်းမှာစာသင်တယ်အိမ်ပြန်လာရင်အိမ်စာလုပ်တယ်အဲ့ဒါ traditional classroom flip classroom ကအဲ့ဒါကိုပြောင်းပြန်လုပ်လိုက်တာစာသင်တာဗမာသင်တယ်အိမ်မှာသင်တယ်ကျောင်းမှာမလုပ်လဲအိမ်စာလုပ်တယ်အတိတ်ပဲပါလေကိုယ့်ကိုအိမ်မှာအကုန်လုံးလေ့လာရတယ်ဥပမာဆိုကျွန်တော်နမူနာပြပြမယ်ရှင်ရကုတ်ဩဝါဒစာကိုလည်လာကြမယ်ဆိုစာသင်ခန်းထဲမှာဆရာ indoctrinate လုပ်လိုက်တာမဟုတ်ဘူး indoctrinate လုပ်လိုက်ရင်လွယ်လေဆရာတယောက်ရဲ့အာဘော်ပဲရသွားတာရှင်ရကုတ်ကဒီဆရာဘယ်လိုမြင်သလဲအဲ့လိုမဟုတ်ဘူးအိမ်မှာလည်လာပါ resource တွေကွာဒီနေ့ခေတ်ဆို internet တောင်ရှိတာပူတော်လွယ်သေးတယ်အရင် library ရေရှိတယ်အရင်ခေတ်တော့ဆိုအပြင်မှာ library ကောင်းကောင်းတစ်ခုရှိမှာအခုဆို internet လည်းရှိတယ် library ရှိတယ်စာအုပ်တွေအများကြီးရှိတယ်ကျွန်တော်အိမ်ရောက်တာနဲ့ရှင်ရကုတ်ဩဝါဒစာကိုဖတ်မယ် version တွေဖတ်မယ်
ဟိုဘယ်လိုခေါ်လဲကျန်းစာစကောလာတွေပေါ့နော်ကျန်းစာပညာရှင်တွေ theologian တွေရဲ့သုံးသက်ချက်တွေကိုဖတ်တယ်အမျိုးမျိုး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 သင်သားတယ်ဘာမှသင်တာလဲအိမ်မှာသင်တာလားဒါပေမဲ့ကိုအိမ်မှာသင်တဲ့ဟာမှန်လားမမှန်လားဘယ်အချိန်မှလဲစာသင်ခန်းထဲမှာပြန်တွေးလဲအချိန်ညာရင်အကျိနဲ့ဆွေးနွေးကြတာဖြစ်တယ်ကျွန်တော်ပြောရစလားအိမ်စာဆိုအဲ့ဒါပဲအဲ့တော့အရင်တော့ကျတော့အဲ့လိုမဟုတ်ဘူးစာသင်ခန်းထဲမှာသင်လိုက်တယ်ရှင်ဟာကိုဩဝါဒစာသင်လိုက်တယ်ပြီးအိမ်ပြန်ရင်အိမ်စာထည့်ပေးလိုက်တယ်အဲ့တော့ဒီကျမ်းချက်ကဘာကိုဆိုလိုသလဲဆရာအသင်ပြီးသားအဲ့ဒါကိုကောက်ကိုဘာကိုဆိုလိုသလဲကောက်ကိုပြန်ရေးတာအဲ့ဒါအင်းစာအဲ့လိုမဟုတ်တော့ဘူးအိမ်မှာကိုကလေ့လာပြီးဘာကိုဆိုလိုသလဲဆိုတာအကြောင်းသားတယောက်နဲ့တယောက်နဲ့အမြင်မတူတော့ဘူးတူချင်မှတူမယ်စာသင်ခန်းထဲမှာရောက်ပြီဆိုရင်အဲ့ဒါကိုအင်းစာလောက်ကြတာဆွေးနွေးကြတာအဲ့တော့ကျွန်တော်15မိနစ်အချိန်ရတဲ့အချိန်ရှိရ CMM classroom နဲ့မှာ master class doctorate class ဆိုပါဆိုကျွန်တော်ကဆွေးနွေးပြီးအဲ့တော့ဟိုမှာတခြားနိုင်ငံသူတွေအများကြီးရှိတယ်သာသနာပြုတွေရှိတယ် background မျိုးမျိုးကလာတဲ့သူတွေရှိတယ်တကယ်ကိုဟိုဥပမာဆီယာမစင်ဒီဂျွန်ဆန်ဆိုရင် तू က neuroscience ဒီအုံနောက်အာယုံကြောအမြင်နဲ့ तू ကျန်းစာအများကြီးမြင်တာရှိတယ်ဒီဝမ်းမြောက်ခြင်းအကြောင်း तू သင်သွားတာလေလူရဲ့ခန္ဓာကိုယ်နဲ့အဲ့တော့ဝမ်းမြောက်ခြင်းအကြောင်းဆွေးနွေးမယ်ဆိုပါဆို तू က तू ရဲ့အမြင်နဲ့ဆွေးနွေးသွားတယ်နောက်တစ်ယောက်ကနောက်တစ်ယောက်ရဲ့အမြင်နဲ့ဆွေးနွေးအားလုံးကသင်ယူစရာတွေပဲကျွန်တော်ပြောရသလားဂျူးတွေကအဲ့လိုသင်ယူတာဖြစ်တယ် friendship learning လို့ခေါ်တယ်အင်္ဂလိပ်လိုပြောလိုက်မယ်ဆိုဒီ hovering ဆိုတဲ့စလုံးက friendship learning ဖြစ်တယ်ဆရာကြီးစီရမဲ့တင်တာမဟုတ်တငယ်ချင်းအချင်းချင်းစီရလဲတင်တာကျွန်တော်မြန်မာနိုင်ငံမှာကျွန်တော် CMM အကြောင်းွယ်လုပ်တယ်ဆိုတဲ့နေရာမှာကျွန်တော်အဲ့လိုပုံစံရအောင်ဖန်တီးနေတာဖြစ်တယ်အာဒါဟိုဒါကတော့ကျွန်တော်ရဲ့တကယ်ယူပါရုံပေါ့နော်ဘာဖြစ်လို့လဲဆိုအဲ့ဒါဒီသာလူတွေကိုပို့ပြီးတော့မှထက်မြက်စေတယ်လို့ကျွန်တော်ကတော့မြင်တယ်မိတ်ဆွေတွေအချင်းချင်း background မတူတဲ့သူတွေအချင်းချင်းဆွေးနွေးကြပြီကိုဘွားအတီးတီးကနေလာတယ်အလွှာအတီးတီးကနေလာတယ်တော့ကိုလိလာရတဲ့ဟာတွေရှိတယ်ဆရာတယောက်တည်းဆီကနေသင်လိုက်မယ်ဆိုရှင်ဒါဒီ indoctrination ရဲ့ကြောက်စရာကောင်းတဲ့အရာတစ်ခုရှိတယ်ဘာပြတာဟာအိန္ဒိယမှာကျန်းစာကြောင်သွားတက်လိုက်မယ်သင်တဲ့ဆရာအနာရောဂါငြိမ်းချင်းကိုမယုံအဲ့တော့သင်လိုက်မယ်တဘာဝလုံးအနာငြိမ်းချင်းဆိုတာဟုတ်တမန်တော်ဝိတ္ထုမှာရှိခဲ့တယ်ဒီနေ့ခေတ်မရှိတော့ကျောင်းသားရဲ့အဲ့ဒါကိုနားထောင်မယ်အများစုကအဲ့ဒါကိုယုံသွားမယ်အ ਨੇ စုကလက်မခံနေလေဒီကျောင်းကဒီလိုပဲသင်တာပဲအောင်ကြီးသီးခံပြီးတတ်သွားတယ်အဲ့လိုပဲပြီးသွားတယ်အဲ့ဒါဒီတကယ်ကျောင်းလို့ကျွန်တော်သိမခံစားအောင်အဲ့ဗျ friendship learning เนี่ยအဲ့လိုမဟုတ်ဘူး indoctrinate လုပ်တဲ့နေရာမဟုတ်ဘူးကိုဘယ်လိုဖြစ်လဲတကယ်ကျန်းစာပညာရှင် best scholar ကဘယ်လိုပြောလဲဘယ်သူကဘယ်လိုပြောလဲဒီ point ကဘယ်လိုလဲလက်တွေ့မှာဘယ်လိုလဲကိုရောလက်တွေ့ဘယ်လိုတွေ့ဘူးလဲအဲ့ဒီအားလုံးအမှပြောတာမေးစရာရှင်တောင်းတောင်းနဲ့မေးခွန်းထုတ်တယ် comments တွေပြီးတယ် question တွေလာတယ် comments ဆိုတာမှတ်ချက်တွေလာတယ်ကိုပြောပြီးသားအပေါ်မှာကျန်တဲ့ကျောင်းသားတွေအားလုံးက comment ဥပမာကျွန်တော်ကနိုင်ဝက်အချိန်ရတယ်ဆိုရင် minute 20လောက်ကျွန်တော်ပြောလိုက်မယ်ကျန်တဲ့10 minute ကသူများတွေရဲ့ comment တွေ question တွေကိုကျွန်တော်ကပြန်ပြီးတုံ့ပြန်ရမယ်အဲ့ဒီအချိန်မှာအရေးကြီးတာပါဆိုတော့သင်ယူခြင်းနဲ့စိတ်ရှိရကိုကိုရိုင်းအောင်သူတို့ရောဒါဒီအရန်ကောင်းတဲ့အရာတစ်ခုဖြစ်တယ်တခါလေအမြင်ဘယ်တော့မှ agreement ရမှာမဟုတ် agreement မရတဲ့ကိစ္စမှာဒါကို့အတန်းဖို့ပဲကို့တငယ်ချင်းပဲအဲ့ဒါဒီ friendship learning ဖြစ်တယ် hovering เนาะလိုအပ်တယ်အဲ့တော့ကျွန်တော်တို့စီမှာ hover ဆိုရဲဒီတငယ်ချင်းတယောက်တော့လိုတယ်เนาะ rabbi နေကိုရိုင်းကလိုတယ်အဲ့တော့ကျွန်တော်တို့တသက်မှာ rabbi ဆရာလေးလိုတယ်ကိုနဲ့အတူတူလေးလာဖို့လေးလာဖတ်တယ်လိုအပ်တယ်အမှုကျွန်တော်မိတ်ဆွေဆိုဒီနေ့ဒီဖုန်းဆက်တယ်။ဘာတွေအစ်စ်တွေပြောစရာရှိတယ်။ကျွန်တော်တို့တစ်ခါလေဖုန်းဆက်တယ်။တို့နိုင်ငံသားတွေရောက်နေပြီ။အဲ့တော့ကျွန်တော်ကလည်းပြောရင်ပြောချပလိုက်မယ်။တို့မသိသေးဘူးလို့ထင်တယ်အရာအရင်တစ်ခါထားပါတော့စပွဲမှာအတူတူစားရဲဆိုတဲ့ကိစ္စ။ကျွန်တော်ကပြောပလိုက်မယ်ဂျူးရီရှူတော့။ဟာဟုတ်လား။တို့ကအရန်အော်သွားတယ်။ဟောအဲ့ဒါမို့လို့ကျွန်တော်လည်းအဲ့တော့ तू ကလည်း तू သိတာရဲ့ဟာပြောမယ်။အဲ့တော့အဲ့လိုမျိုးဟာ friendship learning လို့ခေါ်တာဖြစ်တယ်။နော်ဟိုအဲ့တော့နောက်ပြီးရင်အဲ့တော့အမျိုးသမီးကတော့ Havra လို့ခေါ်တာပေါ့အများကြီးက Havrod ပေါ့နော်ဒါ Jewish စလုံးပါအမျိုးသမီးဖြစ်ဖြစ်အမျိုးသားဖြစ်ဖြစ်ဒီလိုမျိုး Havrin နေဆိုတာရှိတယ်ရာစုနှစ်ပေါင်းများဆိုတာ Jew တွေကပေါ့နော်မိသားစုတွေ relationship တွေကိုအရန်ကိုအထူးပြုတယ် emphasize တအားလုံးလုံးအားကြီးတယ်ဆိုတော့အဖွဲ့အစည်းဆိုတာတစ်ပေါ့နော်မိသားစုတွေဆက်ဆံရေးတွေပေါ့နော်အဲ့တော့သခင်ယေရှုကလည်းအဲ့ဒီအတိုင်းပဲအဲ့လိုမျိုးတွေတွေ့ရတယ်နောက်ပြီးလို့ရှိရင်သူတို့ကလေဂျူးတွေအကျန်းစာဖတ်ရင်ကျွန်တော်တို့ဖတ်တာနဲ့ဘာကွာတတ်တယ်လဲဆိုတော့တို့ကတို့ရဲ့လူမျိုးသမိုင်းကြောင်းတို့ရဲ့မိသားစုသမိုင်းကြောင်းပေါ့ကိုယ့်ရဲ့ဘိုးဘေးကိုယ့်ရဲ့ဆွေစဉ်မျိုးဆက်ကိုဖတ်တယ်လို့တို့ကခံစားရတယ်။အဲ့ဒါတခုနော်အဲ့ကျွန်တော်တို့နဲ့နည်းနည်းကွာကျွန်တော်တို့သင်ယူရမယ့်အရာတခုအဲ့တော့တို့ကအရင်အရေးကြီးတဲ့ကဏ္ဍမှာတို့ပါတယ်ဒါတို့ရဲ့ဆွေစဉ်မျိုးဆက်ကိုနှစ်ပေါင်းထောင်ပေါင်းများစွာဆွေစဉ်မျိုးဆက်ကိုတို့ဖတ်တယ်လို့တို့နဲ့အရင်ဆိုင်တယ်လို့တို့ခံစားရတယ်။ဆိုတော့အဲ့တော့အမောရှိဆိုတို့နဲ့မဆိုင်ဘူးလို့တို့ကမခံစားဘူးလေ။နော်အဲ့တော့ဒီအရာတို့သူတို့ဆိုကျွန်တော်တို့မှာလည်းအဲ့လိုတက်ကြွမှုတစ်ခုလိုတယ်။နော်ကျွန်တော်ပြောပြချင်တာနော်ဖျားရှင်သူတင်ချင်တဲ့အရာတစ်ခုပေါ့နော်။
ဲ့တော့သူတို့ကဖတ်ရင်ဘယ်လိုခံလဲဆိုတော့ငါတို့တွေကကြာဆင်းခဲ့တယ်ငါတို့ဆိုရယ်စိတ်ရှိတယ်ကွာအမဒူးလူမျိုးတွေဖះကိုပုံကန်ခဲ့တဲ့အချိန်ရှိတယ်ငါတို့တွေကကြာဆင်းခဲ့တယ်ငါတို့တွေကမကောင်းခဲ့ဘူးခါကျရင်ကျွန်တော်တို့ကဘယ်လိုမြင်တတ်တယ်လားကျန်းစာဖတ်ရင်အမားတခုပေါ့နော်ဟာဂျူးရီယာဒီလိုမျိုးပဲခေါင်းမာခဲ့တယ်သူများအပြစ်ကိုပဲမြင်သွားတယ်ကိုယ့်အပြစ်ကိုမမြင်ဘူးဖြစ်တတ်တယ်ဟုတ်လားအဲ့ဒါမလို့ကျွန်တော်တို့ကကြော်လုံမို့လို့လေလို့ကျွန်တော်ပြောပြတာကျွန်တော်ကျန်းစာကိုဖတ်တဲ့အချိန်မှာကိုယ့်ရဲ့ failing တွေကိုကိုကမြင်မို့လို့လေအဲ့တော့ဒါနောက်ပြီးလို့ရှိရင်ကျွန်တော်တချို့ဟာကြော်လိုက်တော့မယ်အချိန်ကကျွန်တော် closing လောက်ရအောင်မယ်ဆိုတော့ပိတ်ရအောင်မယ်ဆိုတော့အဲ့တော့ကိုယ့်အကူတတိယဲနေခြင်းကဒီ Christianity မှာမရှိဘူးဟုတ်လားဟိုဝစီပိတ်ပြီးတော့လေတယောက်တည်းပေါ့နော်ကျန်းစာဖတ်မယ်လူတွေနဲ့အဆက်အသွယ်ဖတ်မယ်ငါလူတွေနဲ့အဆက်အသွယ်မလုပ်ဘူးငါဘာငါတန်တန်ရှင်းရှင်းနေမယ်ဟိုဆိုရဲဟာမျိုးပေါ့နော်အဲ့အဲ့လိုမျိုးမရှိဘူးဖြစ်တယ်Judaism မှာလည်းမရှိဘူးကျွန်တော် Christianity မှာမရှိတဲ့နဲ့အရာဖြစ်တယ်တချို့ Christian တွေကအဲ့လိုမျိုးထင်သွားတာကိုယ့်ကိုအရင်အစင်ကျက်မိသားစုတွေနဲ့လည်းတိတ်စကားမပြောဘူးအဲ့လိုမဟုတ်ဘူးအော်ကျွန်တော်တို့မှာအဲ့ဒါနဲ့မဖြစ်သင့်ဘူးဆိုတော့ဒီ Harvard ပုံစံပေါ့နော် Learning ပုံစံမှာထားရတယ်ကိုယ့်ကိုတယောက်တည်းသင်လို့မရဘူးဒီနေ့လူတွေကပေါ့နော် YouTube တွေ video တွေ Facebook တွေနဲ့ပဲအစားထိုးတယ်အာကိုယ့်ကိုအခန်းထဲမှာပိတ်ထားတယ်နေ့တူကအဲ့ဒါဒီမိသားစုအချိန်ကိုဘယ်လိုမှအစားထိုးလို့မရဘူးဘာပဲဒါကျွန်တော်ကကျွန်တော်ဖုန်းကြည့်နေတာ ਨੇ ကျွန်တော်ဆိုလေသူများနဲ့အတူတူကြည့်ရတာကြိုက်တယ်ဗီဒီယိုပဲဖြစ်ကိုချစ်တဲ့ခင်တဲ့သူတွေကျွန်တော်ငင်ကြရဆိုမိသားစုတွေအတူတူကြည့်ကြတယ်ရုပ်ရှင်ကြည့်ကြတယ်အဲအဲ့လိုမျိုးကိုကျွန်တော်ကတကယ်ပြန်လိုအပ်တာဖြစ်တယ်ဟောအဲ့လိုမျိုးပေါ့နော်ကျွန်တော်ပြောပြချင်တာအခုလိုသင်ယူခြင်းဆိုလဲအဲ့လိုမျိုးတအားလိုအပ်တယ်လူတွေကသူတို့ကသူတို့အထီးကျန်လို့ကြံမန်းပေါ့နော်သူတို့ကသတိမထားမိကြတာပေါ့နော်ဒီနေ့ဆို social media ရရှိပေမဲ့ socialize မလုပ်တတ်တော့အထူးသဖြင့်လူငယ်တွေဆက်ကြောသက်တွေကိုကြည့်ကြည့်နော်လူကြီးတွေနဲ့ဘယ်လိုပေါင်းဖောက်ရမလဲဆိုတာမသိကြတော့အဲ့ဒါကျွန်တော်နဲ့အရင်ဟလာတာတော်တော်များများပြောကြတယ်အခုခေတ်ဆက်ကြောသက်တွေလေကျွန်တော်တို့ကဆိုငယ်တည်းကကြီးလာတယ်ကွယ်ဟိုအားနေတယ်အင်တာနက်ကလည်းမရှိဘူးကျွန်တော်တို့ဆိုအားနေပြီဆိုဟိုဘေးအိမ်ကဟိုဟိုထားပါတော့အန်ကယ်တွေလူကြီးတွေလေညင်းနေခံနေတယ်ဟိုအိမ်ရှိမှထွက်ပြီးခုံလေးနေတယ်လေညလည်းမီးပြတ်ရင်လည်းပြတ်မယ်ကွယ်မီးမပြတ်လည်းလှုပ်ရှားသိမ့်မရှိကြဘူးအာလေညင်းနေခံမယ်သူတို့ငယ်ချင်းတွေကလာလဲမယ်စကားပြောမယ်ကျွန်တော်တို့ကလေးတွေရောက်သွားရင်ကလေးတွေကိုလည်းစကားပြောပြီးတယ်ကလေးတွေကိုစရတယ်ဟာသလေးတွေပြောတယ်သူတို့ဘဝအတွေ့အကြုံတွေပြောတယ်ကျွန်တော်တို့ကနားထောင်တယ်ကျွန်တော်တို့ကအဲ့လိုကြီးလာတာလူကြီးနဲ့ဘယ်လို socialize လုပ်ရမလဲဆိုတာကျွန်တော်တို့သိတယ်ဒီနေ့ကလူငယ်တွေကလေ socialize မလုပ်တတ်တော့ဘူးသူတို့က social media တော့အရန်ကျွမ်းတယ်လူကြီးတွေတောင်ကျွမ်းတယ်ဘာပဲလားဒီဒီကွန်ရက်တွေ social media ကျွမ်းပြီးတော့မှ socialize ကိုမလုပ်တတ်ကြတာအပြင်မှာ online မှာတော့လုပ်တတ်တယ် high နေကောင်းလားနေကောင်းဒီလိုမျိုးအပြင်မှာတွေ့ပြီဆိုစကားမပြောတတ်ဘူးအဲ့ဒါမို့လို့ဖျားရှိခိုးတွေမှာအရန်ထူးဆန်းလူငယ်တွေဟိုဘယ်လိုခေါ်လဲဆယ်ကျော်သက်တွေပါလာပြီဆိုတော့သူတို့စိတ်မပါသလိုတောင်းတောင်းကြီးထိုင်နေတယ်ဟိုအနောက်တီမှာထိုင်နေတယ်ထားပါတော့ဒီအိမ်မိတ္တဟာရတွေမှာဆိုတော့စိတ်မပါသလိုထိုင်ကြတာသူတို့ကိုယ်တိုင်ပါဝင်တာအရန်နေလာတယ်ဒါကဘာပေါ်မှာစစ်တမ်းနေကျွန်တော်တို့တနိုင်ငံနေဖြစ်တာမဟုတ်ကျွန်တော်အဲ့ဒါကိုပို့ပို့ပြီးသတိထားမိလာအော်အဲ့ဒါ Harvard culture ကိုကျွန်တော်တို့ပြန်ယူနိုင်မှရမယ်ဘာလို့လဲဆိုတော့အဲ့ဒါကြီးအကြောင်းပေါ့နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဘာနဲ့တူလဲဆိုလို့ဥမာပြေးမယ်မနက်ပိုင်းပေါ့နော်ကိုကလေ့ကျင့်ခန်းလုပ်မယ်ဆိုကိုနဲ့အတူတူပြေးမယ်လို့လို့ရတယ် motivation လည်းလိုတာလေနော်ကိုတယောက်တည်းဆိုမထားဖြစ်ထားဖြစ်ဖြစ်နေမယ်အဲ့တော့မနက်ပိုင်းမှာအတူတူပြေးသလိုဝิญဉေးရအတ္တတာမှာကိုနဲ့အတူတူသွားမယ်လို့အနည်းဆုံးတယောက်တော့လို့ရတယ်ဒါဒီတမချမ်းစာနဲ့ညီတဲ့တင်ုံကျင်တစ်ခုဖြစ်တယ်အမှုကျွန်တော်မိတ်ဆွေရတာကျွန်တော်ဝမ်းသာတယ်ဟောကိုကျော်ထက်လင်းတို့လည်းရှိတယ်ဒါကျွန်တော်တို့နဲ့ရွယ်တူတွေပေါ့လေအဲ့တော့ကိုဝิญဉ်မိုင်းဆိုင်ရပါပေါ့နော်ခေါ်ပေးမဲ့သူတွေအဲ့တော့ကျွန်တော်နောက်တစ်ပတ်မှာကျွန်တော်အသေးစိတ်ကျွန်တော်ထပ်ပြီးတော့မှပြောပြမယ်အဲ့တော့ကျွန်တော်ဒီလောက်နဲ့ကျွန်တော်ရက်ထားမယ်အမှခရစ်တော်စီမှာလာပြီးတော့မှတချို့တွေဖာရီရှဲတွေမိကုန်းတွေခဏခဏလာထုတ်တာရှိတယ်ဒါပေမဲ့မိကုန်းထုတ်တဲ့လူတွေမှာတချို့အများစုကတော့အမှမကောင်းတဲ့အကြံနဲ့ခရစ်တော်ယောက်ျားချင်းတို့ထုတ်တာရှိပေမဲ့လေမိကုန်းတချို့ကလည်းကောင်းမှနတ်တူပါပေါ့ဟိုဗာလဲတချို့ကလည်းကောင်းတဲ့စိတ်နဲ့ပေါ့နော်တင်ယူခြင်းလို့လာပြီးတော့မှထုတ်တဲ့သူရှိတယ်เนาะလူနည်းစုပေါ့မှနီကောဒင်ဆိုလို့ရှိရင်သူကကောင်းတဲ့စိတ်နဲ့ခရစ်တော်စီမှာလာပြီးမိခွန်းနေမိတယ်အထူးသဖြင့်ညာဘက်တွေပေါ့လူတွေမသိတဲ့အချိန်မှာလာနေမိတယ်သူတို့မိခွန်းနေမိတယ်မိခွန်းနေထုတ်တယ်ဆိုတာ Jewish culture မှာတအားအရန်ရေးကြည့်တာ
truth သူမှာအဲ့ parish တွေအားလုံးတစ်ဖွဲ့တည်းထင်ထင်ပဲနောက်တစ်ပတ်ဆိုစိတ်ဝင်စားဖို့ကောင်းနောက်တစ်ပတ်ဖြစ်မလာတော့မသိသေး parish တွေမှာလေအဓိကသူမြင်ချက်နှစ်မျိုးရှိတယ်အဲ့ဒီခေတ်မှာ doctrine နှစ်မျိုးကွဲနေတာသူတို့အုပ်စုနှစ်စုရှိတယ်ဟာယုံတဲ့ဟာသူတို့ parish တွေထဲမှာမှာအဲ့တော့အဲ့နှစ်ဖွဲ့ကအမြင်နဲ့တစ်ဖွဲ့နဲ့တစ်ဖွဲ့နဲ့မိကုန်းထုံနေကြခရစ်တော်လည်းရောက်လည်းရောက်လာအောင်အဲ့နှစ်ဖွဲ့လုံးနဲ့ခရစ်တော်ကယဉ်ဆိုင်ဟာအဲ့တော့ဒါပေမဲ့အဲ့လိုမိကုန်းထုတ်တိုင်းမှာသူကတောင်းနဲ့တောင်းနဲ့မုံလို့မဟုတ်တချို့တွေကပါဆိုတော့သင်ယူခြင်းလို့ကိုနဲ့အမြဲမိကုန်းထုတ်နေကြနာမည်ဥမာနာမည်အကြီးဆုံးပေါ့နော်ဒီနှစ်ဖွဲ့ထဲမှာတစ်ဖွဲ့ကနာမည်အကြီးဆုံးဆရာဆိုဟိုဘက်ကနာမည်အကြီးဆုံးဆရာကိုရဲ့မိတ်ဆွေတည်သွားရင်တော့မှညီးသွားမိတမ်းပြီးစာရေးကြတယ်ဘာလို့လဲသူ့ကိုမိကုန်းထုတ်မဲ့လူမရှိဘူးသူ့ကိုဆက်ပြီး challenge လုပ်မဲ့လူသူ့ကိုမြင့်တင်ပေးမဲ့လူမရှိတော့နော် provocative thoughts ဆိုတာအဲ့ဒါအရင်လိုအပ်တာကျွန်တော်တို့စီမှာအဲ့လိုမျိုးအမြဲတမ်းကျွန်တော်တို့ရှေ့တိုးစီမဲ့သူတွေလိုအပ်တယ်အဲ့ဒါကိုနားလည်ဖို့အရင်လိုအပ်တယ်အဲ့တော့မရသေးရင်တော့ကျွန်တော်တို့ကရင်းချက်ကြအောင်မှာမဟုတ်ဘူးအခုဆိုအားကစားပွဲတွေဆိုလဲကြည်လေအခုဟိုမနေ့ကဆိုလို့ရှိရင်အောင်လာတော့ဟာလားအားကစားပွဲအောင်လာရှုံးသွားတယ်အခုဒီနယ်သလန်ကသူဒါပါလေသူ့အတွက်ပြိုင်ဘက်တယောက်ရတာပဲသူ့ကိုမြင့်နေမိမဲ့လူတယောက်ရတာတကယ်လို့သူအထိုးတိုင်းမှာခဏလေးနဲ့သူအမြင်နိုင်နေတယ်ဆိုလို့ရှိရင်ဒါပြင်းစရာအရန်ကောင်းတော့ပြီအခုဆိုလို့ရှိရင်သူ့ထက်လုတ်ပြသွားနိုင်တယ်လို့ရှိတယ်အဲ့တော့သူ့ထက်လုတ်ပြနိုင်သူ့ထက်လဲပူလဲတန်လဲတန်တယ်အဲ့တော့ဒါသူ့အတွက်စိန်ခေါ်ချက်တစ်ခုပြတ်သွားပြီ။ तू နောက်ပိုင်းပြန်လေးချက်ချင်းထိုးမလားချက်ချင်းထိုးလို့မြောက်ချက်ချင်းထိုးနဲ့ရှုံးမှာပဲ။ဘာလို့ तू လိုအပ်လို့လဲ။အဲ့တော့ तू ပို့ပြီးတော့မှလေးချင်းမို့လို့လေ။ तू နောက်တစ်ခါ तू ပြန်တွေးဖို့လို့လေ။ဒါဒီအားကစားစိတ်သက်ပဲ။ Congratulations လောက်ရမယ်။ကိုယ့်ထက်သာသွားတဲ့လူ Congratulations လောက်ရမယ်။အဲ့တော့ကျွန်တော်တို့မြန်မာလူမျိုးတွေတအားမရင်ချက်တဲ့အရာကိုသွားတွေးရတာ။အဲ့နေရမှာလေ။ဒါအားကစားစိတ်သက်ပဲလေ Congratulations လောက်ရမယ်။အာမြန်မာပရိသတ်ကသွားပြီးဟိုဘက်မှာ Facebook page မှာသွားပြီးဆဲတာတွေရေးတာတွေဒါလည်းမလိုအပ်ဘူးဒါအားကစားသဘောတရားမှာရှုံးတာရှိမယ်နိုင်တာရှိမယ်ဒါသဘောတရားပါအကိုတက်တော်ရဲလူလည်းရှိမယ်အဲ့ရဘိုင်းနေပါလေအဲ့ဒီအတိုင်းပဲကိုကသင်ယူရတယ်မိကုန်းနေလာတယ်ကို့ဘွားကိုပို့ပြီးတော့မှဒီထက်ကိုမြင့်အောင်လုပ်ရတယ်ဆိုတော့အဲ့တော့ကျွန်တော်တို့မိတ်ဆွေတင်ငယ်ချင်းတွေလည်းအဲ့လိုပဲကျွန်တော်တို့ရှေ့ရအောင်လုပ်ပေးမဲ့လူတွေလိုတယ်နောက်ပြီးကျွန်တော်တို့စာသင်ခန်းတွေ classroom တွေမှာလည်း friendship learning style ပြန်ပြောင်းဖို့လိုတယ် flip classroom ပြန်ပြောင်းဖို့လိုတယ်အဲ့ဒါကိုကျွန်တော်တို့ယုံကြည်တာဖြစ်တယ်အဖဖေကိုရောကိုကျေးဇူးတင်တယ်ကိုရောရှင်ဖေမားစားပါကျွန်တော်တို့တာပြီးမြင့်တဲ့နေရာမှာကိုရောမားစားပါကိုရောမိတ်ဆွေတွေကျွန်တော်တို့ပေးပါကျွန်တော်တို့နောက်တစ်ဆင့်တက်ဖို့စိန်ခေါ်မဲ့သူတွေပေးပါကိုရောဖျားရဲ့မားစားမှုကျွန်တော်တို့တကယ်အရောက်တိုင်းကိုတွေ့ကြုံခံစားစေဖို့ကျွန်တော်ဆုတောင်းတယ်ကိုရောကျေးဇူးတင်တယ်ကျွန်တော်ရောက်တိုင်းအတွက်ကျွန်တော်ဆူတောင်းတယ်ကျွန်တော်တို့နောက်တစ်ဆင့်ကျွန်တော်တို့တက်လှမ်းစီကိုမိတ်ဆွေစစ်တွေပေးပါကျွန်တော်တို့ဘဝမှာကျွန်တော်နဲ့အတူတူပြေးဘတ်တွေကိုတော့ပေးပါကျွန်တော်တို့တာယူဆွဲခေါ်မဲ့သူတွေပေးပါကျွန်တော်အထူးသဖြင့်ကျွန်တော်နိုင်ငံအတွက်ကျွန်တော်ဆူတောင်းတယ် friendship style learning ကိုရောက်လာဖို့ရန်အတွက်ကျွန်တော်ဆူတောင်းတယ်အထူးသဖြင့်ဒီဝิญဉာဉ်ပိုင်းဆိုင်ရာသွန်သင်တဲ့နေရာတွေအတွက်ကျွန်တော်ဆူတောင်းတယ်ပါကိုယ်တော်ဖျားများစွာကျွန်တော်တို့မြင့်တယ်ပါ။တာပြီးကျွန်တော်တို့မြင်စေပါ။တာပြီးကြားစေပါ။လက်တော်ထဲမှာစက္ကန့်နဲ့လေ။သခင်ရှင်နာမနဲ့ဆုတောင်းနေပါဗျာရှင်။အာမင်။